မင်္ဂလာပါကျွန်တော်နိုင်ပုံတက်လာကြတဲ့မိဘညီကိုမောင်နှမများအားလုံးကိုဒါအထူးပဲကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့ညမှာကျွန်တော်တို့ဆက်ပြီးတော့သွားမယ့်အပိုင်းကဘာလဲဆိုလို့ရှိရင်စစ်ရှုံးနေတဲ့စကားစကားလက်ွက်အမျိုးမျိုးတုံးလိမ့်မယ်အဲ့တော့စစ်ရှုံးနေဆိုတာကသူတို့ဒီအကြမ်းဖက်စစ်ကောင်စီဘက်ကကျွန်တော်တို့ဒီစစ်ရှုံးနေမရှုံးဘူးဆိုတာသူတို့မကြေညာခင်ကတည်းကကျွန်တော်တို့ပြည်သူလူထုကသိရမှာဖြစ်ပါတယ်နော်အဲ့တော့ဒီစစ်ရှုံးနေဆိုတာကဘာလဲအကြမ်းဖက်စစ်ကောင်စီဘက်ကမကြေညာသူတို့ဘက်ကကြေညာကြေညာမကြေညာမကြေညာကြေညာခြင်းလဲကြေညာမကြေညာခြင်းလဲမကြေညာနဲ့ဒါပေမဲ့ပြည်သူလူထုကဒီအကြမ်းဖက်စစ်ကောင်စီဒီစစ်ရှုံးနေတယ်ဆိုတာကိုဒါကျွန်တော်တို့တွေအားလုံးကတီကျွမ်းဖို့အတွက်လိုအပ်ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကစစ်ရှုံးနေဆိုတဲ့အကြောင်းတရားလေးကိုလည်းဒါကျွန်တော်တို့ရှေ့တုန်းမှကျွန်တော်တို့ serialize ကိုကျွန်တော်တို့ဒါပြောခဲ့ရပေါ့နော်ဒါအကြမ်းဖက်စစ်ကောင်စီဒီဒါဝါနာမောင်မောင်တွေဒီဒါဒီကမ္ဘာအဆင့်ဘက်ကိုသူသွားလို့မရဘူးအာဆီယံအဆင့်ဘက်ကိုတိုးလို့မရဘူးနော်ဟုတ်ပြီလားဒါပေမဲ့တိုင်းနဲ့ပြည်နဲ့14ခုရဲ့ဂျားရီတွေကိုသူတို့သွားလို့မရဘူးပြီးတော့မှသူတို့တွေဒီတရုတ်ကွန်မြူနစ်ကိုသူတို့သွားတွေ့တယ်ဆိုကြတော့ကဒါသူတို့တွေဒီစစ်ရှုံးလို့ပဲနော်စစ်ရှုံးလို့ပဲအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့အခြေအနေကစစ်လဲသူကရှုံးနေပြီပြီးတော့မှသူ့ရဲ့ဒီရှီတန်းတိုက်စစ်တမားတွေပေါ့နော်ဒါတပ်မှုတွေစစ်တိုက်မှုတွေဆိုလို့ရှိရင်ဒါမျက်ရည်တချို့ချို့နဲ့အခုဆိုလို့ရှိရင်ဒါအလင်းဝင်လာတော့ဒါကျွန်တော်တို့တွေ့ရတယ်နော်အဲ့တော့အလင်းဝင်လာတယ်အဲ့တော့ဒီအချိန်မှာအလင်းဝင်လာတဲ့သူတွေအားလုံးကိုလည်းကျွန်တော်တို့ဒီကျွန်တော်တို့ဘက်ကပေါ့နော်ကျွန်တော်ပြည်သူလူထုဘက်ကနေပြီးတော့မှအပွင့်လေဆုံးပြောရမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီစိတ်ဖြစ်အောင်တော့ဒါကျွန်တော်တို့ဒါဓမ္မရိုက်တဲ့နေရိုက်ရမှာပဲလူခန္ဓာကိုယ်တစ်ခုလုံးဒါကျွန်တော်တို့ဓမ္မရလိုက်ပြီဆိုလို့ရှိရင်သူ့ရဲ့ခန္ဓာကိုယ်ထဲမှာဘာဝတ်ထားတာတွေရှိတယ်လဲအဲ့ဒီဝတ်ထားတာတွေအားလုံးကဓမ္မရိုက်လိုက်လို့ရှိရင်ဒါကျွန်တော်တို့ပေါ်ပါတယ်နော်အဲ့တော့အခုကျွန်တော်နိုင်ငံသားမှာဆိုလို့ရှိရင်ဗျာအပွင့်လင်းပြောမယ်ဆိုလို့ရှိရင်အိမ်မိုးတိရစ္ဆာန်ခွေးတွေသိရမလားအိမ်မိုးတိရစ္ဆာန်ခွေးတွေကိုဒါဟိုအဲ့အိမ်မိုးတိရစ္ဆာန်တွေကိုဒါအင်မတန်ချမ်းသာကြော်ရတဲ့မိသားစုတွေတော်တော်များများဒီခွေးလေးကိုကျွန်တော်လွယ်ကူစွာနဲ့သူကရှာလို့ရအောင် memory stick လေးထည့်ပေးထားလိုက်တယ်သူ့ရဲ့ခွေးရဲ့အသားလေးထဲမှာအကဲခွေးကလေးကကြောက်သွားလို့ရှိရင်အဲ့ဒီ stick နဲ့ပဲလိုက်ရှာလို့ရတယ်သူ့ရဲ့ဖုန်းထဲမှာပဲဖြည်းဖြည်း GPS ထည့်ထားလို့ရတယ်အဲ့လိုမျိုးအဲ့တော့အခုဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့လူတွေလဲဒါကျွန်တော်တို့တွေအားလုံးကသူတို့ဘက်ကအလင်းဝင်လာတဲ့သူတွေတော်တော်များများကိုကျွန်တော်တို့တွေအားလုံးကတမန်ရဖို့လိုအပ်ပါတယ်သူတို့ရဲ့ခန္ဓာကိုယ်ထဲမှာဘာတွေပါလာတယ်လဲเนาะပြီးတော့ x-ray ဖြတ် x-ray ပုံစံမျိုးတွေကျွန်တော်တို့စစ်ဖို့လိုအပ်ပါတယ်အဲ့ဒါလေးတွေလိုအပ်ပါတယ်နောက်ပြမှဒီမှာအကြမ်းဖက်စစ်ကောင်စီကဘာဖြစ်ဖြစ်ညံနေညံနေအင်မတန်များတဲ့ပုံစံတွေဖြစ်တယ်သူတို့စစ်ရှုံးနေတယ်ဆိုတော့ကိုသူတို့မကြင်ညာဘူးတကယ်တော့သူတို့တွေဒီကုန်းကောက်ဆရာမရှိအောင်စစ်ရှုံးနေတာသူတို့မှာဖွဲ့စည်းပုံအခြေခံဥပဒေလည်းမတည်ဆုတ်ပြတ်တတ်နေတာပဲနောက်သူတို့မှာဘလို့မှအုပ်ချုပ်လို့မရတဲ့အနေအထားတစ်ခုသူတို့တွေဒီရောက်နေတာဖြစ်တယ်နော်နောက်မှသူတို့နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေစစ်ကောင်စီဖွဲ့ထားတဲ့ဒီကျွန်တော်တို့ကော်မတီတွေဘာမှတုံ့ဆားလို့မရဘူးเนาะဟန်ပြပေါ့เนาะဟန်ပြမယ်ရှိတယ်ကြည့်လိုက်မယ်ဆိုလို့ရှိရင်တို့မှာဟန်မရှိတယ်အဆန်မရှိဘူးเนาะဟန်မရှိတာဗာလေအဆန်မရှိအဆန်မရှိတော့အဲ့ဒါမျိုးအခြေအနေကိုကျွန်တော်တို့ရောက်နေတာဒီအကြမ်းဖက်စစ်ကောင်စီတွေအဲ့တော့အကြမ်းဖက်စစ်ကောင်စီတွေဗာလေစစ်ရှုံးနေတယ်စစ်ရှုံးနေတာဖြစ်တဲ့အတွက်ကြောင့်အမျိုးမျိုးလှည့်စားနေတယ်လာနေမယ်เนาะကျွန်တော်တို့ပြည်သူလူထုကလည်းဒါရော့မသွားဘူးဘယ်လိုရော့မသွားမလဲဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့မင်းသားတချို့တွေဒီပြန်ပြီးတော့မှဒါကျွန်တော်တို့ပြည်သူလူထုရဲ့လူမြင်ကွင်းကိုပြောင်းဝင်လာပါတယ်เนาะဒါတချို့ဆိုလို့ရှိရင်ဒါဘုံကြီးဝတ်တာတွေပါရှိတယ်ဘုံကြီးဝတ်ပြလိုက်လို့ရှိရင်ကျွန်တော်တို့ပြည်သူလူထုကတနာသွားတယ်တာရုခေါ်ကြတယ်เนาะဒါပေမဲ့ကျွန်တော်တို့ကဒီကာလဒီတော်လိုင်းကာလဖြစ်တယ်တော်လိုင်းကာလဖြစ်တဲ့အတွက်ကြောင့်ဘုံကြီးဝတ်တာလည်းအရေးမကြီးသေးဘူးတကြံနေပွဲလေးလောက်တာလည်းအရေးမကြီးသေးဘူးဒီချိန်ကဘာကာလလဲတော်လိုင်းကာလဖြစ်တယ်တော်လိုင်းကာလကိုကျွန်တော်တို့ကတော်လိုင်းမျက်စိနဲ့မြင်ရမယ်တော်လိုင်းအတွေးခေါ်မြင်ရမယ်ပြီးလို့ရှိရင်ကွာအရာရာတိုင်းကိုစိတ်ဝိညာဉ်တွေကိုလွယ်လွယ်ကူကူနဲ့တွားယုံလို့မရဘူးပြည်သူလူထုကအင်မတန်တချို့ကအယံယုံလွယ်တတ်တာအယံယုံလွယ်တတ်တာအယံတနာတတ်တာဘယ်လိုလဲမသိဘူးဟိုအခုကျွန်တော်တို့ဘုန်းကြီးဝတ်တဲ့လူတွေဆိုလို့ရှင်ဒါအင်မတန်ချမ်းသာပါတယ်ကြော်ဝပါတယ်เนาะကျွန်တော်တို့ဒီတာမန်ပြည်သူလူထုထက်သူတို့တွေဒီအစာပေါင်းများစွာပတ်ဆက်ရှိပါတယ်ဒါပေမဲ့ပြည်သူကဘုန်းကြီးဝတ်ပြလိုက်လို့ရှင်တွားတနာပြီဘုန်းကြီးဝတ်ပြလိုက်လို့ရှင်တရားလေးစောင့်ပြလိုက်လို့ရှင်တနာသွားပြီဒီအဲ့ဒီအရာတွေကိုပြည်သူလူထုကသွားပြီးအာရုံရောက်တတ်ကြတယ်။အဲအဲ့ဒါမျိုးအချက်လက်တွေရှိရပါတော့။ကြောက်ပြပြမယ်။အခုပြန်ပြီးလွတ်လိုက်တဲ့တေးဥဆောင်တွေတော်တော်များများအားလုံးကအယောအဆန်းတွေရှိပြီးသား။အကြမ်းဖက်စစ်ကောင်စီကလည်းသူကသူ့ရဲ့သတင်းစာရှင်းလင်းပွဲမှာကစပြောထားပြီးသား။နော်။ပြောထားပြီးသား။ခံဝင်ကလေးနဲ့သူတို့လှုပ်ထားတာ။အဲ့ဒါကြောင့်မလို့။အဲ့တော့ကျွန်တော်တို့တွေအားလုံးကဒီရုပ်ရှင်မင်းသားမင်းသမီးတွေနဲ့ပတ်သက်ပြီးဒီချိန်မှာကျွန်တော်တို့တွေအားလုံးခောက်ထားပါ။အရင်တော့ကခေတ်စနစ်ကိုမဟုတ်တော့ဘူး။အခုက Federal Democratic Federal Democracy ခေတ်ပြည်သူလူထုကမင်းသားဖြစ်နေတဲ့ခေတ်ပြည်သူလူထုက
rider ဖြစ်နေတယ်ခဲ့ပြီးသူဒီအချိန်မှာပြီးသူလူတို့ကရိုက်တဲ့ဇလန်လေးတွေပေါက်လိုက်မယ်တလားအရင်တော့အကြမ်းမစစ်ကောင်စီခေတုံးကလို့ပေါ့နော်အာသူတို့မင်းသားတွေသူတို့တင်မြောက်ထားတဲ့လူတွေကိုမှသွားပြီးတော့မှကြည့်နေရတယ်ခင်မဟုတ်တော့ဘူးအခုအမျိုးမျိုးအနေနဲ့မှာအခုနောက်ပိုင်းဆိုလို့ရှိရင်ဒါကရင်ပြည်နယ်မှာဆိုလို့ရှိရင်တော့ကရင်ပြည်နယ်မှာရှိနေတဲ့သူတွေအားလုံးသူတို့ရဲ့ဇကားတွေကပို့ပြီးတော့မှအောင်မြင်လာလိမ့်မယ်ကရင်ပြည်နယ်မှာဆိုလို့ရှိရင်ကရင်ရုပ်ရှင်မင်းသားတွေကရင်ရုပ်ရှင်မင်းသမီးတွေအခုလိုအပ်တယ်အဲ့ဒါတွေရိုက်ပါเนาะကင်ပြည်နယ်မှာဆိုလို့ရှိရင်ကင်ပြည်နယ်မှာရှိနေတဲ့ရုပ်ရှင်မင်းသားမင်းသမီးလေးတွေသူတို့ကိုကျွန်တော်တို့ဇကားရိုက်ပါပြီးလို့ရှိရင်ကင်ပြည်နယ်မှာအဲ့ဒါကင်ပြပါပြီးလို့ရှိရင်တနိုင်ငံလုံးပြလို့ရအောင်ဒီဇလန်လေးတွေကိုဘာလို့ပေးရမလဲဆိုလို့ရှိရင်ဘာသာပြန်ပေးလိုက်အဲ့ဒါမျိုးတွေခက်စားမယ်ဒီအကြမ်းဖက်စစ်ကောင်စီဘက်ကနေပြီးတော့မှဝင်လာတဲ့တရုတ်ဆောင်တွေခက်စားတဲ့ခင်မဟုတ်တော့ဘူးခက်စားတဲ့ခက်တော့မဟုတ်တော့ဘူးဒီအကြမ်းဖက်စစ်ကောင်စီဘက်ကနေလာနေတဲ့ဒီတရုတ်ဆောင်နေဆိုတာကဘာလဲဆိုလို့ရှိရင်တော်ကြဖုံကြီးဝတ်ပြလိုက်တော်ကြသူတို့ပဲဟိုမိမတွေနောက်တယောက်ပြီးနောက်တယောက်ယူပြလိုက်တော်ကြနောက်လင်းတယောက်ပြီးတယောက်ပြီးယူပြလိုက်တယ်သူတို့တွေပဲယူပြနေကြတာပဲเนาะအဲ့ဒါမျိုးတွေအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်အခု Federal Democracy ဘက်ကိုရောက်သွားတဲ့အခါမှာကုပြည်နယ်နဲ့တိုင်းမှာရှိနေတဲ့လူတွေအားလုံးဘာပဲဖြစ်ဖြစ်ရုပ်ရှင်ရိုက်မလားဗီဒီယိုရိုက်မလားကိုယ့်နဲ့ကိုယ်ရိုက်ပြီးကိုယ့်နဲ့ကိုယ်တင်မလားအဲ့ဒါအကောင်ဆုံးပဲ။နောက်ပြည်သူလူထုကို message ပေးချင်တာ၊ဘာတွေပေးချင်တာလဲ။ကို့ပြည်နယ်ကိုဘာ message ပေးချင်တာလဲ။ကို့ပြည်နယ်နဲ့ပတ်သက်တဲ့အလှတရားတွေဘာတွေရှိရလဲ။ကို့ကကိုရိုက်ပါ။အခုဖုန်းတွေက immediate camera ကောင်းတဲ့ခေတ်ရောက်နေတဲ့အတွက်ကြောင့်ကို့ရဲ့ဖုန်းလေးတွေနဲ့လည်းကျွန်တော်တို့ရိုက်လို့ရပါတယ်။အဲ့တော့ကို့ရဲ့ဖုန်းလေးတွေနဲ့ရိုက်ပြီးတော့မှကို့ရဲ့ပြည်နယ်အလှတရားလေးတွေပေါ့နော်။ကို့ပြည်နယ်နဲ့ပတ်သက်တဲ့တဘာဝဇလံလေးတွေရိုက်ပါ။အဲ့ဒါတွေကပုံပြီးအတော်ဝင်တဲ့ခေတ်နော်။အဲ့တော့ရုပ်ရှင်မင်းသားမင်းသမီးတွေဟိုလိုမျိုးပေါ့နော်။သူတို့ကိုကြည့်ပြီးတော့မှပဲသူတို့ပဲသွားပြီးတော့အားပေးတဲ့ခစ်ကပြောင်းနေပြီမလုံနဲ့တော့အဲ့ဒါတွေကိုကျွန်တော်တို့ခစ်ကုံသွားပြီလို့ဒါတတ်မှတ်ပါခစ်ကုံသွားပြီလို့ဒါတတ်မှတ်ပါအဲ့တော့ဘာလုပ်မလဲဆိုလို့ရှင်ကိုပြည်သူလူထုဘက်ကနေတက်လာတဲ့ကလေးတွေပဲဖြစ်ဖြစ်ကျွန်တော်ဆိုနောက်ပိုင်းမှာကချင်ပြည်နယ်ဘက်ကဆိုလို့ရှင်ဟိုကလေးကိုကောင်လေးနဲ့ကလေးမလေးတယောက်အရင်တရုတ်ဆောက်ကောင်းနေအစရောသူတို့က3ယောက်တယောက်ကကျတော့ကိုရီးယားမှာစာသွားတင်နေလို့အခုသူတို့တွေတရုတ်ဆောက်တဲ့ဟာလေးတွေအင်မတန်ကောင်းတာအရင်ပေါ့နော်နောက်အခုဆိုလို့ရှင်ပို့အိုတိုင်းတိုင်းရတယောက်ပြုတ်ဖြစ်လာပြီပို့တွေဆိုလို့ရှင်တယောက်ကလည်းအဲ့လိုပဲဒါတခါလည်းသူများနိုင်ငံကနေပြီးတော့မှ surprise တိုက်ချင်တဲ့သူတွေရှိလို့ရှင်သူက live ပြီးတော့မှလက်ဆောင်လေးတွေ live ပြီးတော့မှလုပ်ပေးတယ်တဘာဝကြကြပါနော်အာတိုင်းတစ်ပါးမှရှိနေတဲ့အဲသူတို့ရဲ့တာသမီလေးတွေကတခါလည်းဆွဲချိုးတို့ဘာတို့သူတို့ရဲ့ကျွာမှာရှိနေတဲ့မိဘတွေကိုလက်ဆောင်ပေးခြင်းနဲ့ဆိုလို့ရှိရင်အဲ့ဒါလေးတွေကစသူတို့တွေကဇလန်းဇကွက်ဆန်ဆန်ပုံစံမျိုးလေးတွေနဲ့သူတို့လိုက်လွင်ပြီးပြတဲ့ဟာတွေအဲ့ဒါတွေကအင်မတန်ကြီးကောင်းတယ်ဟုတ်ပြီလားဒါပဲအဲ့တော့အခုအချမ်းမစစ်ကောင်စီတွေဘက်ကနေလာတဲ့တရုတ်ဆောင်တွေကိုခင်ဗျားတို့လုံးဝအဲ့ဒါတွေကအာမပီးသေးနဲ့အာမပီးသေးနဲ့အဲ့ဒါမလိုအပ်ဘူးဘာဖြစ်လို့လဲသိလားဒီအချမ်းမစစ်ကောင်စီဘက်ကလာတဲ့တရုတ်ဆောင်တွေအားလုံးကသူတို့ကလဝါချင်းရိုက်ထားတဲ့ဟာတွေကြီးပဲနော်ရွှေဝါးရောင်ပိတ်ကားပေါ်မှာပြည်သူလူထုနဲ့ပတ်သက်တဲ့တဘာဝစကားတွေပဲရောက်စီရမယ်။နောက်ပြည်သူလူထုစီကလာတဲ့အမှန်တရားတွေပဲရောက်စီရမယ်။ရွှေဝါးရောင်ပိတ်ကားပေါ်မှာပြည်သူလူထုကိုမျက်ရည်ချူထားတဲ့လောက်ွက်တွေမရောက်စီနဲ့။ရွှေဝါးရောင်ပိတ်ကားနေပေါ်မှာကျွန်တော်တို့ကရင်ပြည်နယ်ကိုအကြမ်းမစစ်ကောင်စီတွေဘလို့ပတ်ပတ်ဆက်ဆက်ရဲရဲဆက်ဆက်တပ်ဖြတ်ခဲ့တယ်ဆိုတဲ့ဇလန်းတွေပဲတင်အောင်ကျွန်တော်တို့စူးစမ်းပါ။စူးစမ်းပါ။ဒါမျိုးတွေရဒါမျိုးရပြီတင်ပါအကင်းပြင်းနေမှာမှာစစ်ပီးရှောင်နေတဲ့သူတွေနဲ့ပတ်သက်ပြီးအဖြစ်မှန်တွေကိုရိုက်အဲ့ဒီအရာတွေကိုရုပ်ရှင်ရိုက်ရုပ်ရှင်ရိုက်ပြီးတော့မှတခါလဲကျွန်တော်တို့အပွင့်လင်းဆုံးပြောမယ်ဆိုလို့ရှိရင်ဗျာနိုင်ငံတကာကိုတင်ပြမြန်မာနိုင်ငံမှာပြခွင့်များလို့ရှိရင် international တင် international မှာပေါက်မယ်အဲ့ဒါတွေအားလုံးကတင်မလားကိုကင်းပြင်းနေမှာဒီအကြမ်းဖက်စစ်ကောင်စီတွေစစ်ပီးရှောင်နေတဲ့သူတွေကိုဘယ်လိုမျိုးလာပြီးတော့မှဒုက္ခပေးတယ်လဲဘယ်လိုမျိုးပတ်ပတ်ဆက်ဆက်ရဲရဲဆက်ဆက်နဲ့လာပြီးတော့မှဒီကလေးတွေပေါ့နော်ကလေးတွေထမင်းစားနေတဲ့အချိန်တွဲမှာပပဆက်ဆက်ရဲရဲဆက်ဆက်နဲ့သူတို့တွေဒီဘုံလာကျဲတယ်အဲ့ဒီဇလန်းတွေကိုရုပ်ရှင်ရိုက်ပြီးတော့မှ international တင်မြန်မာနိုင်ငံမှာတမရရုပ်ရှင်ရုံမှာတွားပြီးမတင်ရလို့ညနာမငယ်နဲ့အရေးမကြီးဘူးဒီအချိန်မှာကျွန်တော်တို့ပြည်သူလူထုကတကဘာလုံးဆိုင်ရာအစင်းနဲ့တွားနေတာရန်ကုန်မြို့လောက်မှာယုံကြည်မှရုပ်ရှင်တင်ပြခွင့်မရလို့စိတ်ညစ်မနေနဲ့အဲ့ဒီအစင်းမဟုတ်တော့ဘူးတကဘာလုံးအစင်းနဲ့တွားနေတာအဲ့တော့ကိုကင်ပြည်နယ်နဲ့ပတ်သက်တဲ့ကောင်ဩစတြေးလျမှာပြမလားဂျပန်နိုင်ငံမှာပြမလား UK မှာပြမလားကမ္ဘာတစ်လောင်းမှာတော့ပြဒါလဲကျွန်တော်တို့တော်လိုင်းတစ်ခုပဲအဲ့တော့အကြမ်းမစစ်ကောင်စီကအခုဆိုလို့ရှိရင်တို့ရလက်ွက်လေးတစ်ခုခုခုနဲ့တို့နောက်ဆုံးမလုပ်မလဲတို့အကြမ်းမစစ်ကောင်စီတွေဘက်ကနေတော့မှမွေးထုတ်ထားတဲ့တရုတ်ဆောင်တွေတို့ပြန်ထုတ်သုံးပါပဲအဲ့ဒီထဲမှာကျွန်တော်တို့မပါစေနဲ့တော့
အဲ့လိုမျိုးဂျင်းနေတယ်မှာပါစင်းနေတော့တည်ရလား no sorry ပဲရန်ကုန်တမနာရုပ်ရှင်ရုံနေကျွန်တော်တို့စိတ်ဝင်စားတော့ရန်ကုန်မှာရှိနေတဲ့ရန်ရှင်စီတီယာရှိနေတဲ့ရုပ်ရှင်ရုံနေကျွန်တော်တို့စိတ်ဝင်စားတော့နော်ရန်ကုန်တွင်ရုပ်ရှင်ရုံနေဒါပေမဲ့ဟိုနေပြီးတော့ရုပ်ရှင်ရုံနေ no ဂျင်းနေပဲအကုန်လုံးဘာလို့လဲစိတ်ဝင်စားတော့ဘာလို့မလဲကိုယ်ပြည်နယ်နဲ့တိုင်း14ခုမှာရှိနေတဲ့ဇာတ်လမ်းလေးတွေကိုကျွန်တော်တို့ရိုးရိုးရှင်းရှင်းမရိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့နိုင်ငံတကာတင်ပြမယ်ရန်ကုန်လူမျိုးနေရာမှာမပြတော့ဘူးဘယ်လိုနေရာမှာပြမလဲ United State မှာသွားပြမယ်အော်စီမှာသွားပြမယ်ဂျပန်မှာသွားပြမယ်စင်ကာပူမှာပြမယ်ထိုင်းနိုင်ငံဘန်ကောက်မှာပြလို့ရတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ရန်ကုန်မှာပြတဲ့အဆင့်ကမဟုတ်တော့တကဘာလုံးကိုပြလို့ရတယ်အဲ့တော့ကိုယ်ပြည်နယ်နဲ့တိုင်းဆက်အခုအကြမ်းဖက်စစ်ကောင်စီကပြည်သူလူထုကိုဒီတရုတ်ဆောင်ဇလန်းအားတွေပေါ့အဲ့ဒီအရာတွေနဲ့သူတို့တွေကပြန်ပြီးတော့မှမျက်ရည်ချပြပါလိမ့်မယ်လုံးဝမကြည့်နဲ့တရုတ်ဆောင်အမှန်တကယ်အစ်စ်ပြည်သူဘက်ကရက်တီတဲ့တရုတ်ဆောင်တွေလည်းပြောပြီးသား no လုံးဝအားမပေးပါနဲ့အောင်နဲ့နောက်မှအတူတကွာအားပေးကြပါစို့လေအဲ့တော့ကျွန်တော်အခုဘာလုပ်မလဲဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကရုပ်ရှင်ရုံတွေပြန်ဖွင့်မယ်လို့ဘာလို့လဲသူတို့ဘက်ကလက်ခွက်တွေလုပ်နေမလားရတယ်လीကျွန်တော်တို့ဘာလုပ်မလဲအမြန်ဆုံးရိုက်ကိုယ်ပြည်နယ်နဲ့တိုင်း14ခုမှာရှိနေတဲ့ရုပ်ရှင်တွေဇာတ်လမ်းတွေကျွန်တော်တို့ရိုက်ပါຫນွေဥတော်လိုင်းနဲ့ပတ်သက်တဲ့အဖြစ်အမှန်တရားတွေကိုကျွန်တော်တို့ရိုက်ပါပြီးလို့ချင်းရယ်အဲ့ဒီအရာတွေအားလုံးကိုကျွန်တော်တို့တွေကတစ်ကဘာလုံးကိုပြသပါနော်ပြသပါအဲ့တော့သူတို့ရန်ကုန်မှာရှိနေတဲ့တွင်တို့ဒီသမရရုပ်ရှင်ရုံတို့အဲ့ဒီရုံတွေကနေပြီးတော့မှပြအားကောင်းမလားကမ္ဘာ international level ကိုသွားတဲ့ဟာတွေကပို့ပြီးတော့မှပြအားကောင်းမလားဆိုတာကျွန်တော်တို့ကြည့်ကြတာပေါ့နော်ကျွန်တော်ဒီမှာမြန်မာနိုင်ငံမှာရုပ်ရှင်ရိုက်လို့ရှိရင်ဟိုလိုမျိုး setting အကြီးကြီးတွေနဲ့ချိန်ရိုင်းမှရုပ်ရှင်ရိုက်တယ်လို့ထင်နေရမလား no ရုပ်ရှင်ရိုက်တဲ့ကာမလေးတွေတချို့ကတသေးလေးတွေဘလို့တသေးလေးတွေပဲရှိတယ်အဲ့လိုတသေးလေးတွေနဲ့ရိုက်လို့ရတဲ့စနစ်တွေအများကြီးရှိတယ်ဒါပေမဲ့တန်ဖို့တော့သူနည်းနည်းကြီးတာပေါ့နော်အဲ့လိုမျိုးလေးတွေအများကြီးရှိတယ်အဲ့တော့နိုင်ငံတကာတီးဖြတ်ရေးတွေရှိပါတယ်နိုင်ငံတကာတီးဖြတ်ရေးတွေနဲ့ကျွန်တော်တို့တွေအားလုံးကသွားပြီးတော့မှတီးဖြတ်လို့ရတယ်ပြီးတော့တိုင်းနဲ့ပြည်နယ်14ခုလုံးနဲ့ပတ်သက်တဲ့ page တွေကျွန်တော်တို့နော် channel တွေကျွန်တော်တို့ဒါအများကြီးကျွန်တော်တို့လုပ်ကြပါကင်ပီနယ် channel ဆိုလို့ရှိရင်ကင်ပီနယ်နဲ့ပတ်သက်တဲ့ဇာတ်လမ်းတွေကျွန်တော်တို့လွှဲပါကင်ပီနယ်နဲ့ပတ်သက်တဲ့ channel တွေပြပါပြီးလို့ရှိရင်ကင်ပီနယ်နဲ့ပတ်သက်တဲ့ဒီကျွန်တော်တို့ပေါ့နော်ဒီဟွာတွေပေါ့အခုဖြစ်ပျက်နေတဲ့အကြောင်းတရားတွေကင်ပီနယ်နဲ့ပတ်သက်တဲ့သတင်းတွေအမှန်တရားတွေကိုယ်ပြည်နယ်နဲ့ပတ်သက်တဲ့ဟာကိုဝေဝေဆန္ဒပြကချင်ဆိုလို့ရှိရင်လည်းကချင်ကိုယ်ပြည်နယ်နဲ့ပတ်သက်တဲ့ဟာတွေကိုပြပါဒီအကြမ်းဖက်စစ်ကောင်စီတဲ့သတင်းဖုတ်မှုအောက်မှာကျွန်တော်တို့သွားเสียမလို့ဘူးဒီအကြမ်းဖက်စစ်ကောင်စီကသတင်းဘယ်လိုဖုတ်အောင်လဲဆိုတော့ပဲသူတို့လုပ်တာဒီအချိန်မှာအကြမ်းဖက်စစ်ကောင်စီရဲ့မျိုးရည်ရုပ်မြင်တန်ကြားကောမြမတောင်ကတိုင်းနဲ့ပြည်နယ်14ခုကိုသူတို့မသွားရဘူးသွားလို့လည်းမရောက်သွားလို့လည်းမရောက်အဲ့တော့ချင်းပြည်နယ်မှာရှိနေတဲ့မိဘညီကိုမများကိုပြည်ချင်းပြည်နယ်နဲ့ပတ်သက်တဲ့ channel တွေကိုကမ္ဘာအဆင့်မြင့်မြီအောင်ကျွန်တော်တို့လုပ်ပါကိုပြည်နယ်နဲ့ပတ်သက်တဲ့ဇာတ်လမ်းတွေရုပ်ရှင်တွေရိုက်ပါဇာတ်လမ်းတွေတွေရိုက်ပါအဲ့ဒီအရာတွေပေါ်မှာရင်းနှီးပါမြုပ်နှံပါနော်အဲ့တော့ thickness အဲ့ဒီရန်ကုန်မှာရန်ကုန်သမ္မတရုပ်ရှင်ဟောစကားတွေစိတ်ဝင်စားနေတော့အဲ့ဒါတွေအားလုံးကကုန်သွားပြီကုန်သွားပြီတော်လိုင်းပြီးလို့ရှိရင်တကယ်ပြည်သူလူထုကရွေးကောက်တင်မြောက်တဲ့ရုပ်ရှင်တရုတ်ဆောင်တွေပြန်နေရာယူလိုက်မယ်ပြည်သူဘတ်တော်သားတွေကပြန်ပြီးနေရာယူလိုက်မယ်ပြည်သူလူထုဘတ်တော်သားတရုတ်ဆောင်ရုပ်ရှင်မင်းသားမင်းသမီးတွေကပြန်ပြီးနေရာယူလိုက်မယ်အခုအကြမ်းဖက်စစ်ကောင်စီကသူတို့စီယုံထားတဲ့အမှုပညာရှင်တွေနဲ့ပြည်သူလူထုသူတို့ကမျက်ရည်ချူဖို့အတွက်ပြန်ကြိုးစားနေတယ်ဒီအချိန်မှာငါတို့အယောအစားလေးနဲ့ပြန်လွတ်လိုက်တဲ့ရုပ်ရှင်မင်းသားမင်းသမီးတွေကိုငါတို့ပြည်သူလူထုကိုထုတ်ပြလိုက်လို့ရှိရင်ပြည်သူလူထုအားလုံးကတော်လိုင်းကြီးမှာနည်းနည်းယော့သွားမယ်ပြီးလို့ရှိရင်အဲ့ဒီဘက်ဒီမှာပါသွားမယ်လို့သူတို့ထင်တယ် No sorry ပဲအဲ့ဒါကြောင့်ဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့ကင်ပီနယ်မှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ရုပ်ရှင်စကားတွေဘာမှလာမပြနဲ့ပြစရာလဲမလို့မပြနဲ့တော့ဒိုးတော့မပြနဲ့လို့မလို့အပ်တာချင်းပြည်နယ်မှာလဲအဲ့လိုပဲအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဇာတ်လမ်းတွေလာမပြနဲ့နော်လာမပြနဲ့ no ချင်းပြည်နယ်မှာကျွန်တော်တို့တဘာဝရိုက်ွက်တွေရှိတယ်တဘာဝမင်းသမီးတွေရှိတယ်နော်တဘာဝပြည်သူတွေကတဘာဝမင်းသမီးပဲအဲ့ဒီအရာလေးတွေကိုဒါကျွန်တော်တို့တွေကတဘာဝရိုက်ပြပါအများကြီးရှိပါချင်းပြည်နယ်မှာဆိုလို့ရှိရင်အဲ့ဒီဒီတောင်ယာဉ်တွေထဲမှာဟိုကလေးတယောက်ဆိုတော်တော်လေးတရုတ်ဆောင်ကောင်းတယ်လေဗျာကျွန်တော်ຫນွေဥတော်လိုင်းမှာအရန်နာမည်ကြီးသွားတာပါလေအမေကောင်းမပန်မွတ်ွတ်ဆိုးဆိုတာလေအဲ့ဒီတချင်းလေးတခုကိုလေတို့တရုတ်ဆောင်တာကလေးတယောက်
ပြောင်းမှုခင်းနေမှာပဲအဲ့ဒီကလေးရဲ့ TikTok ကကျွန်တော်တို့မီလီယံချီသွားတာနော်မီလီယံချီသွားတာအဲ့ကလေးလေးကအဲ့ဒါချင်းပြီနဲ့တောင်ယာခင်းလေးတဲ့မှာတိရုပ်ဆောင်လာတာမိကောင်းမပန်မှုအတွက်ဆိုမိသားသမီးတွေပန်းနေခူးပေးမယ်ဆိုတာလေတိရုပ်ဆောင်လိုက်တာလေကလေးလေးတယောက်လေသူ့အမရဲ့အဲ့ကလေးလေးကနောက်ကနေလှုပ်လိုက်တာလေအဲ့ဒါ TikTok ပဲနော်အဲ့ဒီ TikTok ကမီလီယံချီပေါက်သွားတာခင်ဗျာမြန်မာနိုင်ငံမှာဒါရိုက်တာတွေရုပ်ရှင်ဒါရိုက်တာတွေအဲ့လိုမျိုးရိုက်ကြည့်အဲ့လိုမျိုးပေါက်ဖို့ခက်ခဲတယ်အဲ့ဒါချင်းပြည်နယ်မှာဒီຫນွေဦးတော်လိုင်းကြီးမှာပဲຫນွေဦးတော်လိုင်းကြီးမှာပဲအဲ့ကလေးလေးကသူ့အမရဲ့နောက်ကနေသူ live ပြီးတော့မှအဲ့လိုမျိုးတရုပ်ဆောင်နေနေအဲ့ကလေးကအရန်ပေါက်သွားတယ်အဲ့ဒီတပုတ်တည်းကိုမီလီယံနေချီပြီးတော့နောက်ဆုံးမြန်မာနိုင်ငံ TikTok တွေဒီမှာအဲ့ဒီတချင်ကို live ပြီးတော့မှအဲ့ဒီတချင်ရေးတဲ့ဆိုတဲ့သူကအဲ့ဒီကလေးလေးအဖြစ်အဲ့သူ့တချင်ကိုပို့ပြီးနာမည်ကြီးသွားတာအဲ့ဒီကလေးလေးအရန်တော့တယ်ချစ်စရာလည်းကောင်းတယ်ဒါတိုင်းသားပဲအဲ့ဒါချင်းပြည်နယ်လေးကပဲသူရဲ့ဒီပြောင်းမှုခင်းနေတဲ့မှာသူကတရုပ်ဆောင်တယ်။နောက်သူ့ရဲ့အဲ့ဒီကလေးလေးရဲ့ live တွေကိုကျွန်တော်တို့အဲ့ကလေးလေးရဲ့ TikTok တွေကိုကျွန်တော်တို့တွားကြည့်လိုက်တဲ့အခါမှာတောင်ယာပြန်တဲ့အခါမှာသူတချင်းဆိုတဲ့ဟာကြီးအများကြီးကြံသေးတယ်။ပြောချင်တာအဲ့လိုမျိုးလေးတွေကိုအများကြီးကျွန်တော်တို့ဆွဲထုတ်ပါ။နောက်ကိုပြည်နယ်နဲ့တိုင်း14ခုရဲ့တန်မိုးတွေကိုဆွဲထုတ်ပါ။ကိုပြည်နယ်နဲ့တိုင်း14ခုကဘာတိအောင်ကျွန်တော်တို့ကြော်ညာပါ။တကဘာလုံးတိအောင်ကြော်ညာပါ။အကြမ်းဖက်စစ်ကောင်စီတွေကိုကျွန်တော်တို့သူတို့ရဲ့လက်ထက်ကိုကျွန်တော်တို့ကဘာမှမအပ်ဘူးဟုတ်ပြီလားအဲ့တော့အပွင့်လင်းဆုံးပြောပြမယ်ကျွန်တော်ခင်ဗျားတို့ကြိုက်တဲ့လောက်ပဲလားပြောခင်ဗျားတို့ဒီကျွန်တော်တို့ဒီခင်ဗျားတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးလုံးဝစိတ်ဝင်စားဘူးဒါကိုယ်နဲ့ပတ်သက်တဲ့ live ကျွန်တော်တို့ပြောနေတာခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကလူတွေကမနေနိုင်မထိုင်နိုင်လို့ကျွန်တော်ရဲ့ live ကိုလာပြီး comment လာဝင်ရေးကြတယ်အဲ့ဒါကိုလည်းကျွန်တော်တို့က view size ဆရာမလို့ခင်ဗျားတို့မနေနိုင်မထိုင်နိုင်လို့ကျွန်တော်ရဲ့ live မှာ comment လာရေးတာဟုတ်ပြီလားကျွန်တော်တို့ကပြည်သူအင်အားရှိအောင်ပြောတယ်ပြည်သူအချင်းချင်းကိုပဲအောင်ဆိုင်ဖို့တော့ပဲပြောတယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီညက်ရစ်ချူမဲ့ဘာလို့မှလည်းဟိုပိတ်ကားကြီးတွေပေါ်မှာသမရရုပ်ရှင်ပေါ်မှာခင်ဗျားတို့ဇလန်းနေပြမယ်အဲ့ဒါအစ်စ်မှမဟုတ်တာအဲ့ဒီအစ်စ်တွေကိုကျွန်တော်တို့မကြည့်ဘူးကြည့်စရာလည်းမလိုဘူးခင်ဗျားတို့တရုပ်ဆောင်လာတဲ့ဟာတွေဘာလို့မှလည်းခင်ဗျားအခုဒီမှာသမရရုပ်ရှင်ပေါ်မှာပြမတ်ဟာတွေနေပြည်တော်ရုပ်ရှင်ပေါ်မှာပြမတ်ဟာတွေတွင်ရုပ်ရှင်ပေါ်မှာပြမတ်ဟာတွေရန်ကုန်ဂျန်ရှင်စီတီမှာအခုပြန်ဖို့အတွက်ရုံတင်ဖို့အတွက်လှုပ်ထားတဲ့ဟာတွေအဲ့ဒီတရုတ်ဆောင်ချက်တွေအားလုံးကအဲ့ဒါဂျင်းနေလေဂျင်းနေကိုကျွန်တော်ဘာလုပ်မှာလဲဒီအချိန်မှာပြည်သူလူထုကခင်ဗျားတို့ဂျင်းတရုတ်ဆောင်ထားတဲ့တရုတ်ဆောင်ကွက်တွေကျွန်တော်မကြည့်ချင်ဘူးကျွန်တော်တို့ပြည်သူလူထုကြည့်ချင်တာအစ်စ်ကြည့်ချင်တာအပြင်မှာတကယ်ဖြစ်နေတယ်ဟာကဲတကယ်ရိုက်မယ်ဟေးဆိုလို့ချင်းမမြတွဲ့ခိုင်ကိုတတ်သွားတဲ့ဇလန်းကိုကျွန်တော်တို့ရိုက်ကြပါရိုက်ပါနေပြီးတော့မှလေမမြတွဲ့ခံကိုလေတတ်သွားတဲ့ဇလန်းတတ်သွားတဲ့ဇလန်းပေါ့နော်အဲအဲ့အမျိုးလေးတွေရမမြတွဲ့ခံကိုတတ်သွားတယ်တတ်သွားတဲ့အခါမှာမမြတွဲ့ခံကဘယ်လိုမျိုးအနေထားရှိတယ်ဆိုတာဇန်ညွန်းဆက်ကွက်တာရေးပြီးတော့ဆက်ရိုက်တာမန်ပြည်သူတယောက်အနေနဲ့ရိုက်တော်လိုင်းကလာမှာတော်လိုင်းဇလန်းအပိုင်းကြီးအများကြီးရေးလို့ရတယ်နောက်တော့မှမန္တလေးမှာမက်ကျယ်စင်အသက်ခံတဲ့ဇလန်းတူလေးတွေရိုက်အများကြီးပဲကျွန်တော်ຫນွေဦးတော်လိုင်းမှာအများကြီးရိုက်ကြတယ်ရှိတယ်မက်ကျယ်စင်အတက်ခံရတဲ့ဟာလေးတွေကိုဖြည့်ရမှန်လေးတွေကျွန်တော်တို့ပြန်ရလို့ရတယ်။အဲ့ဒီဟာလေးတွေအားလုံးကစတူဒီယိုတစ်ခုထဲမှာကျွန်တော်တို့ဖန်တီးလို့ရတယ်။အဲ့ဒါလေးတွေပြန်ရ။နော်။အဲ့တော့မမြသွက်သက်ခံဘယ်လိုတည်သွားတယ်လဲ။မမြသွက်သက်ခံတည်သွားတဲ့ဇလန်းဒီအဲ့ဒါပုံပြီးစိတ်ဝင်စားစရာကောင်းတယ်။နော်။ပြီးတော့မက်ကျယ်စင်ဘယ်လိုမျိုးတည်သွားလဲဆိုတော့ဇလန်းတွေကပုံပြီးတော့မှစိတ်ဝင်စားဖို့ကောင်းတယ်။နော်။နောက်မှပြည်နယ်နဲ့တိုင်းစစ်လေးကူမှာမန္တလေးမှာဆိုလို့ရှိရင်ဒီဖခင်တယောက်ရဲ့ရှင်ခွင်ထဲမှာရှိနေတဲ့ကလေးမလေးတယောက်ဘယ်လိုမျိုးရရဆက်ဆက်အသက်ဖြတ်ခံရလဲဆိုရကနောက်ပြမဝေယဟင်းနော်အော် sorry မန္တလေးမှာလေဒီကျွန်တော်တို့ဈေးမှာအသက်ခံရတဲ့လူငယ်လေးတယောက်အကြောင်းသူဒီမန္တလေးမြို့သူတက်လာတယ်ကဲဇလန်းဇလန်းမျိုးဆွဲမယ်မန္တလေးသူတက်လာတယ်မန္တလေးတက်လာတဲ့အခါမှာမန္တလေးတက်လာတဲ့အခါမှာသူဒီဒါသူ့ရဲ့အဖေမျိုးသူလှုပ်ချူတဲ့သူတက်လာတယ်သူမှာစာပေပညာမတတ်ပါဘူး။ကျောင်းပညာလည်းသူမတတ်ပါဘူး။ဒါပေမဲ့သူဒီအဲ့ဒီမှာဈေးမှာဒီပါလေ။ဟိတင်ဟင်းရွက်ဒီကိုသူလှဲဒီကိုလိုက်ပြီးတော့မှဆွဲပေးတယ်ပတ်စံရှာတယ်။အဲတနေ့တစ်ချိန်ကျတော့ဘာဖြစ်လဲ။ဒူရီဒူရီဆိုတဲ့အော်ဒါနေကြတဲ့အခါမှာအဲ့ဒီလူငယ်လေးကဒူရီဒူရီဆိုတာအလိုလိုနေနေသူ့ရဲ့အသွေးသားထဲမှာအဲ့ဒူရီဒူရီဆိုတာကိုစိတ်ဝင်စားပြီးတော့သူသွားတယ်။အဲ့လိုသွားရင်နဲ့မှအဲ့မှာအကြမ်းမစစ်ကောင်စီတွေရဲ့မတရားတပ်ဖြတ်မှုတွေကိုခံရတာကိုတွေ့ရတဲ့အခါကျတော့အဲ့ဒီလူငယ်လေးကနေပြီးတော့မှဝင်ပြီးတော့မှကာပါလူကာပါလှုပ်ရင်းနဲ့တန်ရရတဲ့သူကိုဆွဲခေါ်ရင်းနဲ့
လုပ်ပေးနေနေအဲ့ဒီလူငယ်လေးအသက်ခံရတယ်ဆိုတော့ဇလန်အကြောင်းကိုကျွန်တော်အများကြီးရိုက်လို့ရတယ်ဒါမန္တလေးမှာတကယ်ဖြစ်တာနော်မန္တလေးမှာတကယ်ဖြစ်တဲ့ဇလန်လေကဲဒါမျိုးတွေကိုကျွန်တော်တို့ကရုပ်ချင်းယုံကြည်တာကျွန်တော်ရိုက်ပြလိုက်မယ်ဆိုလို့ရှိရင်တကဘာလုံးကအရင်စိတ်ဝင်စားတကဘာလုံးမှာကြည့်မယ် USA ကိုသွားပို့လေဝီယန်ထွန်းမှန်တယ်ဝီယန်ထွန်းစကားလေးတွေကျွန်တော်တို့ရိုက်ပါနော်အဲ့ဒါလေးဝီယန်ထွန်းစကားကိုကျွန်တော်ရိုက်လို့ရတယ်မက်အင်ဂျယ်ရဲ့ဇလန်လေးကိုရိုက်ပို့ရမက်အင်ဂျယ်ဆိုလို့ရှိရင်ဖေးသမီးဒီနေ့ဒါကျွန်တော်သမီးဒီမှာဒိုရီဒိုရီအော်တန်နေကြားတယ်သမီးသွားမယ်အဖေကပထမတရက်တော့သူ့သမီးရေ very good လွတ်ပေးလိုက်တယ်ဒုတိယတရက်အဲတတိယတရက်တတိယတက်ကြသူ့သမီးပြမလာအောင်အဲ့ဒါနဲ့မှသူကလိုက်ရှာတဲ့ခါကျတော့မှဟာသူ့သမီးဟိုမှာအကြမ်းမစစ်ကောင်စီရဲ့တပ်တော်ကိုခံလာရတယ်ဆိုတဲ့ခါမှာအေးအဲ့ဒါမျိုးလိုဇလန်းနေပေါ့ဒါမျိုးတွေကိုကျွန်တော်ရိုက်ဒါမျိုးတွေရိုက်တကဘာလုံးကနေပြီးတော့မှအားပေးမယ်တကဘာလုံးကနေပြီးတော့မှကြိတ်ကြိတ်တို့အားပေးမယ်အခုမြန်မာနိုင်ငံမှာရှိနေတဲ့ဇလန်းနေအခုအကြမ်းတ်စစ်ကောင်စီတမရရုပ်ရှင်အုံမှာပြခိုင်းတဲ့ဇလန်းနေအခုမြန်မာနိုင်ငံမှာဒီနေပြည်တော်ရုပ်ရှင်အုံမှာပြခိုင်းနေတဲ့ဇလန်းနေနော်ဂျန်ရှင်စီးတီးမှာပြခိုင်းတဲ့ဇလန်းနေနဲ့စီနဲ့ရေကွာစီရမယ်ဗျာခဏတကယ်ပြောပါအဲ့တော့ကျွန်တော်ပြပြမယ်ညူးတွန်လိုင်းမှာခင်ဗျားတို့တကယ်ရင်းနှီးမြှုပ်နှံခြင်းနဲ့တထေးလောင်းနေရှိပါတယ်ခင်ဗျားတို့ပတ်စံအင်မတန်ပေါ်နေတဲ့တထေးတွေရှိပါတယ်ခင်ဗျားတို့တကယ်ຫນွေဥတွန်လိုင်းမှာတကယ်ပါရမီဖြည့်ပြီးကဘာကြော်ခြင်းနဲ့ဆိုလို့ရှိရင်ຫນွေဥတွန်လိုင်းနဲ့ပတ်သက်တဲ့ဇလန်းကိုတကဘာလုံးကိုချပြလိုက်တကဘာလုံးကိုချပြလိုက်တကယ်ဒိတ်ဒိတ်ကျဲအောင်မြင်မယ်အခုမြန်မာနိုင်ငံမှာရှိနေတဲ့ဒီလိုမျိုးဟိုဇလန်းနေဆိုတဲ့ဟာတွေအားလုံးကအော်အဲ့ဒါစီမပါတဲ့ဟင်းနေစီမပါတဲ့ဟင်းစားမပါတဲ့ဟင်းတစ်ခွက်တည်းဘာအရသာမှမရှိဘူးနောက်ပြီးတော့မှကျွန်တော်တို့ဒီစစ်ဘေးရှောင်နေပေါ့နော်စစ်ဘေးရှောင်နေရဲ့ဘဝနေကိုကျွန်တော်တို့ရိုက်ပါနောက်ပြမတဲတောင်ပြေဒီမြကန်တစ်ဖက်ကိုပြီးထွက်ရတဲ့ဟာရဲ့နောက်အကြမ်းမစစ်ကောင်စီလိုက်ပြီးနှောက်ရှက်လို့တောတောင်နေကြရတယ်မှာခိုးအောင်ပြီးတော့မှမိုးတွေကလည်းရွာမြေကြီးကလည်းတက်လာအစားအစာလည်းမရှိအဲ့လိုမျိုးဇလန်းတွေကျွန်တော်တို့ရိုက်ပါအဲ့ဒါမျိုးတွေကိုရိုက်ပါတကယ်အဖြစ်မှန်နေဖြစ်တဲ့အတွက်ကြောင့်တကယ်အဖြစ်မှန်နေရာတွေမှာတွားရလို့ရတယ်ကင်မရာတွေကဟိုလိုမျိုးမြန်မာနိုင်ငံမှာဆိုလို့ရှိရင်ဟိတ်ကြီးဟန်ကြီးကင်မရာကြီးတွေကိုသိရမလားအေးမရအဖတ်မရတုံးမရတယ်သိရမလားဒီခေတ်မှာရုပ်ရှင်ရိုက်တဲ့ကင်မရာလေးတွေကဒီဖုန်းတစ်လုံးစာလောက်ပဲရှိတယ်ဒီဖုန်းတစ်လုံးစာလောက်ပဲရှိတယ်အဲ့လိုဆက်တွေအများကြီးရှိတယ်အဲ့ဒါတွေနဲ့ကျွန်တော်တို့တွေအားလုံးကအများကြီးရိုက်လို့ရတယ်ရိုက်ပြီးတော့မှကျွန်တော်တို့က international level ကိုချပြပါຫນွေဦးတော်လိုင်းရေးအတွက်ကိုနိုင်ငံအတွက်ကိုကျွန်တော်တို့တွေအားလုံးကတစ်ခါတည်းကိုအဲ့ဒါအင်အားကြီးမားတဲ့ဝင်ငွေအခွင့်အလမ်းအကောင့်တစ်ခုဖြစ်လာပြီမယ်နောက်ပြီးတော့မှ NUG ကလည်းအဲ့လိုပဲပေါ့နော် NUG ကနေပြီးမှရုပ်ရှင်ဖက်ဒရယ်ဒီမိုကရေစီအန်ယူဂျီအစိုးရအသစ်ရဲ့အမှုပညာအစည်းအုံအသစ်ကိုဖွဲ့စည်းပါအစိုးရအသစ်ရဲ့အမှုပညာဖွဲ့စည်းမှုကတကဘာလုံးအတိုင်းတာပေါ့နော် global အဆင့်ကိုဖွဲ့စည်းလိုက်ပါအဲ့ဒါဆိုလို့ရှိရင်အန်ယူဂျီနဲ့ပတ်သက်ပြီးပါလာမဲ့အမှုပညာရှင်တွေအခုຫນွေဦးတော်လိုင်းမှာပါလာတဲ့အမှုပညာရှင်တွေကနောက်တက်လာမဲ့အမှုပညာရှင်တွေကအားလုံးက global အဆင့်ကိုသွားလိုက်မယ်ပြီးလို့ရှိရင်အများကြီးလှုပ်ရှားလို့ရသေးတယ်ຫນွေဦးတော်လိုင်း miss လို့မလားအခုစစ်ပေးရှောင်နေတဲ့နေရာမှာကျွန်တော်တို့ဒါ fashion တော့ရှောက်လို့ရတယ်။ကောက်ဝတ်တော့ရှောက်လို့ရတယ်။တော့ရှောက်ပါ။ရှောက်တဲ့အခါမှာစစ်ပီးရှောင်တွေနဲ့ပတ်သက်တဲ့အဝတ်အစားတွေကျွန်တော်တို့ဝေပြီးကောက်ဝတ်ရှောက်ပြလို့ရတယ်။အများကြီးပဲ။အဲ့ဒါတွေကိုကဘာကြီးကိုခြားပြလို့ရတယ်။လှုပ်မယ်ဆိုအများကြီးပဲ။ဘာလို့မှလဲ။တွေးစားမှာအများကြီးတွေးစားမှာကောက်ဝတ်တော့ရှောက်လို့ရတယ်။ဒီစစ်ပီးရှောင်တွေနေရာတွေမှာတော့သူများတူနာပြူတွေတူနာပြူတွေရဲ့ဂျာလေးတွေမှာကျွန်တော်တို့ကောက်ဝတ်တော့ရှောက်လို့ရတယ်။စစ်ပီးရှောင်တွေရဲ့ဂျာလေးတွေမှာပဲ။အများကြီးပဲ။ဟုတ်တယ်မလား slow move တွေကျွန်တော်တို့တွားပြီးလှုပ်လို့ရတယ်။မြန်မာနိုင်ငံမှာဒါမျိုးပေါ့နော်ဖြစ်ပြနေတဲ့အရာတွေကိုကဘာကြီးကိုကျွန်တော်တို့ခြားပြလို့ရတယ်။နော်အဲ့လိုမျိုးဟာတွေကိုလုံးလို့ရှင် website ဆိုလို့ရှင်လဲ website ကဝင်ငွေကောင်းလိမ့်မယ်။ YouTube ဆိုလို့ရှင်လဲ YouTube ကဝင်ငွေကောင်းလိမ့်မယ်။ဘာဖြစ်လို့လဲလဲတကယ်အစစ်အမှန်တွေကိုခြားပြလို့တကယ်အစစ်တရားတွေကိုခြားပြလို့နော်ဟုတ်ပြီလား။နောက်အင်ကြီး design တွေ fashion design တွေဒီလိုမျိုးຫນွေဦးတွန်လိုင်းနဲ့ပတ်သက်တဲ့ဟာတွေအများကြီးကျွန်တော်တို့ဟိုဖော်ထုတ်လို့ရတယ်။နော်တိုင်းသူတိုင်းတိုင်းကြားရေးထဲမှာဒီလိုမျိုးဒီလိုစစ်ပေးရှောင်နေကြီးနဲ့ပေါ့နော်ဒီလိုကျွန်တော်တို့လက်မှုပညာလေးတွေထိုးရဲ့အင်ကြီးတွေအဲ့ဒါတွေအများကြီးကျွန်တော်တို့လုပ်လို့ရတယ်အဲ့ဒါမျိုးအဲ့တော့အများကြီးကျွန်တော်တို့တွေကအကုန်လုံးကိုပြောင်းလဲနိုင်စွမ်းရှိတယ်ပြောင်းလဲနိုင်စွမ်းရှိတယ်နော်အဲ့ဒါမျိုးအဲ့ဒါကြောင့်မလို့အကြမ်းဖက်စစ်ကောင်စီဘက်ကဟာတွေကိုကျွန်တော်တို့ကအာရုံမဆိုင်နဲ့ကိုပြည်သူလူထုဘက်မှာလှောက်ဆောင်စရာတွေကအများကြီးရှိတယ်ဆိုတာကိုဒါအကြံပြန်သဘောတဘာဝအလောက်နေပဲဒါကျွန်တော်တို့ကချပြတာချပြတာပါเนาะဒါတွေကအရသာအရှိဆုံးပါဒါတွေကအမှန်တရားတွေပါ
အဲ့လိုမျိုးလေးတွေကိုကျွန်တော်တို့ကကြည့်ပြီးတော့မှအားလုံးဟာ serialize ပဲเนาะအဲ့ဒါဒီဒီ channel ဆိုလို့ရှိရင်လည်းဟာဒီညမှာဘာစကားလာမလဲဘယ်လိုဇာတ်လမ်းမျိုးလာမလဲအဲအဲ့ဒါမျိုးတွေပေါ့เนาะအဲ့လိုမျိုးလေးတွေနောက်ပြတ်မှာ PDF တွေနဲ့ပတ်သက်တဲ့ဇာတ်လမ်းတွေအများကြီးရိုက်လို့ရပါတယ်เนาะအဲ့ဒါမျိုးလေးတွေเนาะအဲ့လိုမျိုးပုံစံတွေကျွန်တော်တို့တွေကအများကြီးလှုပ်လို့လှုပ်ဆောင်လို့ရတယ်ဆိုတဲ့အကြောင်းကိုချပြတာအဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့ဒါအရှင်းဆုံးပြောရမယ်သူစစ်ရှုံသွားပြီစစ်ရှုံသွားပြီဆိုတဲ့အတွက်ကြောင့်သူဒီလှည့်စာနည်းပဲကြံတော့တယ်စစ်ရှုံတဲ့သူတယောက်ကသူကစစ်တော့သူကမကြင်ညာသေးဘူးဒါပေမဲ့ပြည်သူကသိနေပြီဒီအကြမ်းမစစ်ကောင်စီကပါလေစစ်ရှုံနေပြီစစ်ရှုံတဲ့သူတယောက်ကသူ့ကိုသူကတော့ဟာလူကြီးတယောက်လူကြီးတွေပေါ့ဒီကောင်ကြီးကအဖိုးကြီးတွေသူတို့ကသူတို့သိရမလားစစ်ရှုံတယ်လို့သူတို့ပဲကြင်ညာပါမယ်ဒါပေမဲ့အချိန်နေနဲ့အချိန်ခါကိုကြည့်လိုက်သူတို့စစ်ရှုံနေပြီအဲ့တော့တီးတဲ့ပြည်သူလူထုကသူတို့ရဲ့နောက်စစ်ရှုံးတဲ့နောက်မှာလာမှာပါလေတိလားလှည့်စားခြင်းကောက်ကျစ်ခြင်းယုံမာခြင်းအကြမ်းမတ်စစ်ကောင်စီတွေဘယ်တော့မှအကောင်မတူအားစိတ်ချလှည့်စားမယ်ကောက်ကျစ်မယ်ယုံမာမယ်လှည့်စားမယ်သူတို့ရဲ့လှည့်စားခြင်းနေရာမှာလဲဆိုလို့ရှိရင်ညှိချူတာကြီးလဲပါလာနိုင်တယ်အခုရုပ်ရက်ဆိုရင်သူတို့ကောင်းသွားတယ်အခုပဲလူတက်တယ်နော်အခုပဲသူတော်ကောင်းအတွင်သူတို့တရားဆောင်တက်တယ်အဲ့လိုမျိုးလေဒါအကြမ်းမစစ်ကောင်စီရဲ့လှည့်စားခြင်းအခုပဲရုပ်တရက်ကောင်းနေရနော်အခုပဲလူတက်တယ်အဲ့လိုမျိုးလူစားမျိုးအဲ့တော့ဒီစိတ်တစားလူတက်တမအကြမ်းမစစ်ကောင်စီရဲ့လှည့်အောက်မှာပြည်သူလူထုတွေအားလုံးကတော့မရောက်မိစေနဲ့အတွေးခေါ်ရရစားကျွန်တော်တို့အားလုံးကဖောက်ထွက်ဖောက်ထွက်လောကကိုဖောက်ထွက်ပြက်လာအဲ့လိုမျိုးအဲ့တော့သူတို့နဲ့ပတ်သက်တဲ့ဂျင်ညာချက်တွေအားလုံးကိုကျွန်တော်တို့ကအုံနောက်ထဲနဲ့ဖြုတ်ချပလိုက်မထဲနဲ့ virus တွေ virus guide နော် virus guide အဲ့ဒါကြောင့်မလို့အဲ့ဒါလေးတွေကိုကျွန်တော်တို့တွေအားလုံးကသတိထားမယ်ပြီးတော့မြန်မာပြည်မှာဆိုလို့ရှိရင်အခုဆိုလို့ရှိရင်ဒါကျွန်တော်တို့သတင်းတွေအင်မတန်ကြည့်လို့ကောင်းတယ်နော်အကြမ်းဖက်စစ်ကောင်စီကိုလှော်ဖို့ဖြင်းဖို့ကဲဒီနေ့ဆိုလို့ရှိရင်ဒါ corporate ကိုတတ်သွားကြတဲ့အဖွဲ့တွေဟုတ်တယ်မလား corporate အဖွဲ့တွေအာဒါကကျွန်တော်ကြည့်စမ်းပါအင်မတန်မိုင်းတယ် manned grab ကရေးရေးလက်လက်ဖြင်းမှုအတွက်ဒီအကြမ်းဖက်စစ်ကောင်စီဘက်ကနေပေါ်မှာလင်းရင်ပဲလှမလားပါပဲလားမလားကြိုက်တာလားကဲအောက်ကနေအတီဆော်ဦးတော့ကိုတို့တွေကအကုန်ပြင်ဆင်သွားပြီဒါရေးလဲပြင်သွားတဲ့ဟာလေဟာအဲ့ဒါလေအကုန်လုံးဒီအခွင့်အရေးတွေအားလုံးကိုကျွန်တော်တို့တွေအားလုံးကဗီဒီယိုမှတ်တမ်းရုပ်ရှင်မှတ်တမ်းအကုန်သောက်ယူထားဒီဟာနဲ့အားလုံးအကုန်ပြန်ပြကဘာကြီးတိအောင်လာပြပြီအဲ့တော့အကြမ်းမတ်စစ်ကောင်စီကကဘာကိုလွှမ်းမိုးနိုင်စွာမရှိတော့တဲ့အချိန်မှာကျွန်တော်တို့ຫນွေဦးတော်နိုင်ကြီးကိုပါဝင်သွားကြတဲ့ပြည်သူပြည်သားတွေအားလုံးတိုင်းသူတိုင်းသားတွေအားလုံးကဘာကြီးကိုဒါလွှမ်းပြလာအကုန်လုံးဘာပဲလို့လို့ကဘာအဆင်ပဲဒီဒီအချိန်မှာပြည်သူလူထုလက်နက်ထီးသည်များရွှေဖြစ်နေတာဗျာဒီအချိန်မှာပြည်သူလူထုပြောသည်များကဘာကြီးကလက်ခံနေတဲ့အချိန်မှာအမြင်လေးကိုတတိလေးမမြင်နဲ့တခုခုကျွန်တော်တို့လုပ်ပြီဆိုလို့ရှိရင်လေအကုတ်မှတ်တမ်းလာယူတာအခုအကြမ်းမတ်စစ်ကောင်စီနဲ့ကျွန်တော်တို့ရေးလက်ဘင်းကြမယ်စော်ကြမယ်အကုတ်မှတ်တမ်းယူတာအကုတ်ယူတာဒီအကြမ်းမတ်စစ်ကောင်စီရဲ့လုံးဝဆောက်ရက်ကွဲသွားအောင်ကျွန်တော်တို့ကဘာကြီးကိုချပြဒီကောင်နေသည်ဒီလိုတိုက်ပွဲမှာဒီလိုမျိုးလင်ရင်တုံးတယ်နော် no flying zone လိုမျိုးအမှန်ရတဲ့ပြည်တွင်းစစ်မှာဒီလိုမျိုးလင်းနေတုံးနေဆိုတာဟာကင်မရာကောင်းကောင်းနဲ့သာရိုက်တာเนาะကင်မရာကောင်းကောင်းနဲ့ရိုက်တာ view ကောင်းကောင်းနဲ့သာရိုက်တာပြီးရင်ဒီအကြမ်းမတ်စစ်ကောင်စီရဲ့ရုပ်မှာပတ်စပ်မှုနဲ့စစ်ပွဲကိုလာပြီးတော့မှပေါဝင်တဲ့ဟာရအလုံးတကဘာလုံးသာချပြလာတကဘာလုံးချပြလာတိုင်းသူတိုင်းသားတွေပေါ်မှာတို့တွေဒီဘယ်လောက်ထိရုပ်ပတ်ရုပ်ပတ်တယ်လဲဘယ်လောက်ထိကောက်ကျစ်တယ်လဲရုပ်မှာတယ်လဲဆိုတဲ့အရာတွေအလုံးကျွန်တော်တကဘာလုံးကိုချပြလာเนาะအဲ့ဒါလေနောက်ပြမဒီအချမ်းမစစ်ကောင်စီရဲ့ဘုံမအဖွဲတွေသူတို့စစ်ရှုံးလားမရှုံးလားဆိုတာသူတို့ဗဇက်ကပဲပြောတာဟာပြီပအာကိုပစိယပြီပအာကိုပစိယပြီပအာကိုပစိယသူတို့ပဲပြောတာနော်အခုအချမ်းမစစ်ကောင်စီအဖွဲတွေဒေါ်လာဝယ်စုနေလေဒေါ်လာပဲဝယ်စုနေတယ်ဘာဖြစ်လို့ဒေါ်လာဝယ်စုရလဲသိလားကြောက်ပြောပြမယ်သူတို့အကျွေးဆက်စရာရှိတဲ့ကိစ္စရလဲဒေါ်လာပဲဆက်ရမှာဒေါ်လာပဲဆက်မြန်မာငွေသွားဆက်လို့များမြန်မာငွေဒီအချမ်းမစစ်ကောင်စီဒီကတူဒီအာနာတိုင်းနာတရားမမဝင်တာအာနာတိုင်းနာတရားမဝင်တဲ့အတွက်ကြောင့်မြန်မာငွေတွေလုံးဝ black list ဖြစ်နေတာလीကြာပြီလीဒါနေသိမြန်မာပြောခဲ့တာကြာပြီဒီကိစ္စတွေအားလုံးဒီအကြမ်းဖက်စစ်ကောင်စီအာနာတိုင်းလောက်က black list ဖြစ်နေရနော်မြန်မာငွေလုံးဝတောင်းမမရှိဘူးနော်လုံးဝ black list ကြီးနော်ကဘာပန်ကအတိမမပြူနော်တခါတည်းပြောထားပြီဒါအကြမ်းဖက်စစ်ကောင်စီကဂျင်းတဲ့အဲ့တော့မြန်မာငွေနဲ့လဲမယ်ပေါ့နော်ဒေါ်လာတွေကိုဆိုတော့ပုံစံမျိုးတို့ကအချူးလိုမျိုးလာချူးတယ် no sorryသူတို့တရားမဝင်လို့မြန်မာငွေအခုအရန်ကိုကြားတယ်အခုအကြမ်းမတ်စစ်ကောင်စီပုံကိုယ်တွေကတော်တော်များများကမနှက်အိပ်ရထားတယ်မြန်မာငွေတန်ဖိုးသူတို့မသိ
မြန်မာငွေတန်ဖိုးဒီအကြမ်းမဆစ်ကောက်စီဘက်ကကောက်နေလုံးဝနားမလဲဘူးငွေတန်ဖိုးနားမလဲမျက်စိပိတ်ပြီးတော့မှစွန့်ငင်းနေတဲ့ကောက်နေပဲအကြမ်းမဆစ်ကောက်စီဒီတရားဝင်အစိုးရဆိုလို့ရှိရင်မြန်မာငွေတန်ဖိုးတက်လာမှာပေါ့အရင်တော့ကမြန်မာငွေဒီဘဏ်ကောက်မှာလဲလို့ရတယ်မြန်မာငွေခင်ဗျာ1,000,000ပဲယူလာလိုက်3,000,000ယူလာလိုက်ထိုင်းနိုင်ငံဘဏ်ကောက်စူပါရစ်မှာတွားလဲလို့ရတယ်အခုစူပါရစ်တွားကြည့်လိုက်မြန်မာငွေလုံးဝလက်မခံတော့တာ no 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 လေအဆင့်တန်းမရှိတော့တာဒါအားနာစရာမလိုဘူးဒီအကြောင်းပြောတာအဆင့်တန်းမရှိတော့အရင်တော့က NLD လက်ထက်တော့က1,000,000တန်နေပြီပဲအုပ်လိုက်ယူလာ3,000,000လဲမလား2,000,000လဲမလား3,000,000လဲမလားသူများနိုင်ငံရဲ့ exchange counter rate မှာမြန်မာငွေကိုဘတ်ဆိုပြီးတော့မှရှင်ကော့ခေါင်းပေါက်ပြီးဒီလိုဘုတ်ဆိုပြီးသွားချလို့ရတယ်လဲလို့ရတယ်အခုဒီချိန်မှာအကြမ်းမဆစ်ကောင်စီဥဆောင်တဲ့ခက်မှာမြန်မာငွေဒီလုံးဝကိုအဲ့ဒီမှာသူတို့ဖော်ပြတဲ့မှတ်တမ်းမှာဖော်ပြတဲ့မှတ်တမ်းမှာလုံးဝကိုဖြုတ်ချခြင်းခံရတယ် no နော်အဲ့ဒါမျိုးလေအဲ့တော့အကြမ်းမဆစ်ကောင်စီကသူ့ရဲ့လက်ထက်မှာမြန်မာငွေဒီလုံးဝ blacklist playlist ပြင်နေတာမြန်မာငွေသည်လုံးဝကိုတံပိုးကိုကြားတယ်တံပိုးကိုမရှိတာတံပိုးကိုမရှိတာအကြမ်းမဆစ်ကောင်စီတံပိုးမရှိလို့မြန်မာငွေလည်းတံပိုးမရှိတာဗျာအကြမ်းမဆစ်ကောင်စီတံပိုးကြီးလုံးဝမရှိလို့မြန်မာငွေလည်းတံပိုးမရှိဘူးဒါပုံမှန်လေးလေးပြောပြတယ်ဒါသူ့ဘုံမှာပဲမူတည်တယ်ခင်ဗျားတို့ကျွန်တော်လာဆဲသွားလဲဒါအစ်စီပဲကျွန်တော်ကမမှုဘူးဘာဖြစ်လို့လဲခင်ဗျားတို့စောက်သုံးမကြလို့ခင်ဗျားတို့အဆင့်တန်းမရှိဘူးဆိုတဲ့အကြောင်းကျွန်တော်ပြောတာကဘာအဆင့်နဲ့ပြောတာလေမင်းတို့အဆင့်တန်းရှိလို့ရှိရင်မင်းတို့ဘယ်အဆင့်တန်းသွားရှိရလဲမင်းတို့အဆင့်တန်းရှိလို့ရှိရင်မြန်မာငွေကြီးတက်လာမှာပေါ့မြန်မာငွေတန်ဖိုးတက်လာမှာဘယ်မှာလဲမြန်မာငွေကြီးစုပ်ပြတ်တက်ပြီးခြာနေရပဲအဲ့ဒါကိုမင်းတို့တွေကနလဘိန်တို့နေရသမင်းစားပြီးအုံနောက်မကြည့်လာတဲ့အကြမ်းမဆစ်ကောင်စီလက်အောက်ကောင်ကြီးအားလုံးကတွားပြီးတော့မှယုံစားနေတဲ့ကောင်ကြီးအားလုံးဟာငါတို့ကရီတာပေါ့မင်းတို့ဘလို့အုံနောက်တွေလည်းမသိပြီးတော့မှမင်းတို့ဟိုအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှမင်းတို့တွေကပြောနေကြတာဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပြီးတော့မင်းတို့ဘက်ကပဲပြောတယ်ပြိပအားကိုပစင်ရပြိပအားကိုပစင်ရမင်းတို့အဲ့လိုမျိုးပြောနေတယ်မင်းတို့အကြမ်းမဆစ်ကောင်စီအုပ်စုရဲ့ဒေါ်လာတွေကိုချိန်ပြီးစုတယ်ဒေါ်လာတွေကိုချိန်ပြီးဝယ်နေဒေါ်လာတွေကိုချိန်ပြီးတော့မှအမြန်စုနေဒါပဲအဲ့တော့ဒေါ်လာတွေကိုသူတို့တွေဒီချိန်ပြီးစုတဲ့အကြောင်းရင်းကကျွန်တော်တို့ပြောလို့ရတယ်အခြေအနေမဟန်ဒီကောင်တွေပြီးမယ်ဒါပဲနံပါတ်1ချပါလေအခြေအနေမဟန်ပြီးမယ်ဒါပဲနောက်တစ်ခုကသူတို့အကြမ်းမဆစ်ကောင်စီတွေအကျွေးဆက်ဆရာရှိတဲ့ကိစ္စတွေအားလုံးကမြန်မာငွေနဲ့သွားဆက်လို့မရမြန်မာငွေနဲ့ပူတင်ကိုပတ်ဆောင်သွားပေးကြည့်ပူတင်ကမအားလောက်ပေါက်ဘဲပြန်ညာပြန်စုပ်ပြတ်တော့အောင်ပူတင်ရိုက်လိုက်မယ်အဲ့ဒါမှတ်ထားပူတင်ကမအားလားဒီမြန်မာငွေကိုကင်ထုတ်ပြီးတော့မှမြန်မာငွေအိတ်လိုက်ကိုယူပြီးတော့မှပူတင်ရောမင်းတို့ငါတို့ဒီအကျွေးဆက်ပါလေဆိုသွားပေးကြည့်မအားလားကိုငဲပါပါပြုတ်ကြအောင်ပူတင်ဆောင်းကန်လုပ်လိုက်မယ်အဲ့ဒါမှတ်ထားမြန်မာငွေလုံးဝတောင်းမှုမရှိဘူးပူတင်လိုချင်တာဒေါ်လာပဲဒီချိန်မှာသူဒေါ်လာပဲသူလိုချင်တယ်ဒါပဲအဲ့တော့အကြမ်းမဆစ်ကောင်စီကအဲ့ဒီဒဏ်နေသူပြန်ခံစားနေရပြီအဲ့ဒီဒဏ်နေအဲ့ဒီအရေးမို့နေသူပြန်ခံစားနေရပြီရှင်းလားအဲ့ဒီအတိုင်းအတာသူသူသွားမယ်အဲ့တော့သူနဲ့ပတ်သက်တဲ့အကျွေးသူတင်ထားတဲ့ international level တွေပိုင်းနဲ့သူတို့လှုပ်ထားတဲ့ကိစ္စတွေအားလုံးကလည်းဒီဒေါ်လာပဲတောင်းတာမြန်မာငွေကြေးသွားပေးလို့ရှိရင်ဘယ်နိုင်ငံမှမှမြန်မာငွေကြေးမင်းမြန်မာငွေကြေးတံမိုးတက်လို့ရှိရင် US မှာမြန်မာငွေယူသွားရတယ်ဟိုရောက်လဲလို့ရတယ်အဲ့လိုမျိုးဖြစ်နေရမယ်ဟုတ်တယ်မလားနောက်ပါမှမြန်မာငွေယူသွားဂျပန်ယူသွားဂျပန်မှာလဲလို့ရတယ်အဆင့်မျိုးဖြစ်နေရမြန်မာငွေယူသွားကိုရီးယားမှာလဲလို့ရတယ်အဆင့်မြန်မာငွေယူသွားအော်ဇီနိုင်ငံမှာလဲလို့ရတယ်အဆင့်ခြိုက်တဲ့နေရာမှာကိုယ့်ရဲ့ဒီမြန်မာငွေကလဲလို့ရတဲ့အဆင့်မျိုးဖြစ်နေရမယ်လေဟုတ်ပြီလားနောက်ဒါအပွင့်လေးဆုံးပြောပြလေအခုအကြမ်းမဆစ်ကောင်စီလက်ထက်မှာမြန်မာငွေဒီလုံးဝတရားမဝင်တဲ့အတွက်ကြောင့်အကြမ်းမဆစ်ကောင်စီကဒီမြန်မာငွေကိုငွေထုတ်ကြီးကိုကန်ပြီးပူတင်ရင်းမင်းရှိကငါတို့လက်နက်တွေဝယ်ထားတာရော့ဒီမြန်မာငွေထုတ်ကြီးကိုမင်းကိုပေးပါလေဆိုပြီးတော့လို့ကြည့်ပူတင်ကမအားလားစောက်ခွက်ကိုစုပ်ပြတ်တတ်ပါအောင်ဘယ်ပြညာပြန်ပါရိုက်လိမ့်မယ်မင်းတို့တရားမဝင်တဲ့ကောင်တွေရဲ့ပတ်စံယူငါဘာလုပ်ရမှာလဲပူတင်အဲ့လိုပဲပြောမှာမင်းတို့တရားမဝင်တဲ့ကောင်တွေရဲ့ပတ်စံယူငါဘာလုပ်ရမှာလဲမင်းတို့တရားမဝင်တဲ့ကောင်တွေထိန်းချုပ်ထားတဲ့ဒီပတ်စံယူဘယ်နိုင်ငံမှာမှအတုံးတုံးစားလို့များတဲ့ပတ်စံငါဘာလို့ရမလဲဆိုပူတင်ကစောက်ခွက်ကိုမအားလောက်ရောအကြမ်းမဆစ်ကောင်စီတွေရဲ့ဗိုလ်ချုပ်တွေအားလုံးရဲ့မျက်နှာကိုပါစောက်ငါလိမ့်မယ်။ဘာပြောရသလဲ။တရားဝင်တဲ့ကောင်တွေလေသူတို့တရားဝင်တဲ့ကောင်တွေရဲ့ပတ်စံတွေလေဘယ်နိုင်ငံမှာမှအတိမတ်မပြူဘယ်နိုင်ငံမှာမှလက်မခံဘူး။ရှင်းရှင်းလေးလေးပဲပြောတာ။အဲ့တော့ဒေါ်လာတွေပဲသူတို့လိုအပ်တယ်။ဒေါ်လာတွေပဲလိုအပ်တာဖြစ်လို့ကြောင့်အဲ့ဒီဒေါ်လာတွေကိုပဲသူတို့တွေဒီရအောင်ရှာနေရတယ်။အဲ့တော့နိုင်ငံအုပ်ချုပ်တာမဟုတ်ဘူး။
ဒီကောင်တွေဒီဒေါ်လာပဲလိုက်ရှာနေကြနိုင်ငံမှာအုပ်ချုပ်တတ်ပါဘူးသူတို့မှာနိုင်ငံအုပ်ချုပ်တတ်တဲ့အရေးချင်းလည်းမရှိဘူးနိုင်ငံအုပ်ချုပ်နိုင်စွမ်းလည်းမရှိဘူးသူတို့မှာဘာအရေးချင်းမောက်ကိုမရှိတာဘယ်လိုမျိုးဓာတ်များတိုက်ရမလဲစစ်သားဆိုတာစစ်သားနေရာမှာနေရတယ်နော်တိုင်းပြည်ကာကွယ်စောင့်ရှောက်ဖို့အတွက်သူတို့နေရမယ့်နေရာမှာနေရတယ်အခုကဘာလဲဆိုလို့ရှိရင်ပြည်သူလူထုနဲ့ပတ်သက်တဲ့အများဆိုင်နေရာတွေမှာဝင်လုံးနေဝင်အကြမ်းဖက်တယ်ဝင်ပြီးတော့မှသူတို့တွေဒီအဲဘာလို့တလဲစော်ကားတယ်မော်ကားတယ်ဒါတွေသူတို့ဝင်လုံးကြတယ်နှုတ် sorry ပါနှုတ် sorry ပဲဒီအကြောင်းတရားတွေအားလုံးဟာတရားဝင်လားမဝင်ဘူးအဲ့တော့သူတို့တွေဒီအခုဆိုလို့ရှိရင်ပြိပအာကိုပြိပအာကိုသူတို့အဖွဲရပဲអော်နေတာပဲသူတို့ဖွဲနေអော်ရင်ပြီးတော့မှအခုသူတို့အဖွဲရပဲဒေါ်လာတွေလိုက်စုနေစုမှာပေါ့ပူတင်ရောအကျွေးဆက်လို့ရှိရင်မြန်မာငွေနဲ့ဆက်လို့ရလားပူတင်မြန်မာငွေနဲ့ပူတင်မြန်မာငွေနဲ့တော့ပြေးလို့ရလားပူတင်ရောမင်းရှန်ကတို့လက်နက်တွေဝယ်ထားတာရောတပေါင်းနဲ့လည်းအုပ်လိုက်တော့ပြေးလို့ရလားမရဘူးတော့ပြေးကြည့်ပါလားမားလားစောက်ခွက်ကိုစုပ်ပြတ်တော့တောင်းပူတင်ကပါချတယ်မင်းကြားလားကြားလားလို့ဟိုဘက်ရက်ွက်ကမြောင်းမြန်မာရက်ွက်ကကောင်းနေကြားလားလို့ကြိုင်းကြောင်းပြန်ဒီလိုမြောင်းမြန်မာရက်ွက်ကလည်းဒါမျိုးကြတော့တတ်မလားနော်မှတ်တာဒါတွေကငါတို့ကအနိုင်ချက်စီရင်ပြောနေရမှာတဘာဝကိုတဘာဝတိုင်းငါတို့ပြောနေတယ်တဘာဝတိုင်းအပြစ်မှာဘာဖြစ်နေတယ်လဲဘယ်အခြေအနေတွေဖြစ်နေတယ်လဲအဲ့ဒီဖြစ်ပြက်နေတဲ့အခြေအနေတိုင်းကိုအမှန်တရားကိုငါတို့ပြောတာအဲ့ဒါပဲအဲ့တော့မင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေအားလုံးဒီဘာအုံနောက်မှမရှိရဲ့ကောင်းနေအခုဒေါ်လာမင်းတို့အရေးကြီးစုမယ်နှစ်လမ်းမဲ့ရှိတယ်မင်းတို့ပြေးဖို့အတွက်စုလာရင်အကျွေးဆက်ဖို့စုလာရင်ဒီနှစ်ချက်ပဲဗါလေမင်းတို့ပြေးဖို့အတွက်စုလာရင်အကျွေးဆက်ဖို့အတွက်စုလာရင်အဲ့နှစ်ချက်ပဲအဲ့နှစ်ချက်ပဲအဲ့ဒါနဲ့မင်းတို့အကြက်ကိုင်းနေရှုံးနေပြီနံပါတ်1တခြားပါလဲစစ်ကရှုံးနေအဲ့တော့မင်းတို့မကြင်ကြဘူးနံပါတ်2ကပါလဲမကြင်ညာဘဲနဲ့မင်းတို့စစ်ရှုံးနေပြီဆိုတော့မကြင်ညာဘဲနဲ့မင်းတို့တွေဒီဆက်ပြီးတော့မှအကျင့်ရုပ်မှကောက်ကျစ်ဆင်းလက်မှုတွေဆက်ပြီးတော့မှတောင်းနေနော်အကျင့်ကရုပ်မှကောက်ချင်မှုတွေနဲ့သူဆက်လက်ပြီးတော့မှတွားနေတယ်ဟုတ်ပြီလားဒါပဲရှိတယ်မင်းတို့အကြမ်းဖက်စစ်ကောင်စီကိုကမ္ဘာကုံတွယ်ကြီးများအသိအရလည်းလက်မခံပါဘူးနိုင်ငံအုပ်ချုပ်တယ်ဆိုတာကမ္ဘာကုံတွယ်ကြီးများအသိအရနဲ့တွတ်တွေ့ရတယ်စကားပြောရတယ်ကိုယ်နိုင်ငံအတွက်ပေါ့ကိုယ်နိုင်ငံအတွက်ကိုဗါလေကမ္ဘာကုံတွယ်ကြီးများအသိအရမှာတွတ်တွေ့ရတယ်နောက်ကိုယ်နိုင်ငံနဲ့ပတ်သက်ပြီးတော့မှဒါ import export ကိစ္စတွေနောက်ပြီးတော့မှနော် environment ကိစ္စတွေယင်းနှမျိုးနမှုကိစ္စတွေအများကြီးကျွန်တော်တို့သွားစကားပြောရတယ်။မင်းတို့အကြမ်းမဆစ်ကောင်စီကိုကမ္ဘာကုံတဲကြီးများအသင်းကခါထားတာကြာပြီ။ခါထားတာကြာပြီ။ခါတုတ်ထားတာလည်းကြာပြီ။မင်းတို့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကမ္ဘာကုံတဲကြီးများအသင်းကလည်းခါထားကြာပြီ။ကမ္ဘာဘဏ်ကလည်းခါထားတာကြာပြီ။မင်းတို့ဘယ်သူမှအသိမမပြု။အဲ့ဒီအရာကိုစုပ်ပြတ်တက်နေတဲ့မင်းတို့ရဲ့ဘဝကဘယ်သူမှလည်းလက်မခံဘူး။နော်။စုပ်ပြတ်တက်နေတို့စခေါ်ပြောကမ္ဘာကုန်တဲ့ကြီးများအတင်းကမင်းတို့ခေါ်ပါပေါ့လာခဲ့စစ်ကောင်စီလာခဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီဒီတိုင်းပြည်ဖွံ့ဖြိုးတိုးတက်တော့မယ်ဆိုလို့ရှိရင်အငြင်းနဲ့တစ္ဆာပေါက်တယ်တိုင်းပြည်ကဖွံ့ဖြိုးတိုးတက်လာပြီနိုင်ငံတကာကနေတော့မှလာပြီးရင်းနှီးမြှုပ်နှံမှုတွေဝင်လာပြီဆိုလို့ရှိရင်မင်းတို့အငြင်းနဲ့တစ္ဆာပေါက်တယ်တစ္ဆာပေါက်တယ်ပြီးတော့အခု NLD လက်ထက်မှာလည်းမင်းတို့တွေဒီငါတို့တော့မရတော့ဘူးဒီ NLD ကကောင်းနေပဲကြီးွားတော့မှာဒီ NLD ကကောင်းနေကပြည်သူလူထုအတွက်ကိုလှုပ်ပေးလှုပ်ပေးနေNLD ကကောင်းနေရပဲကြီးွားတော့မှာဆိုမင်းတို့မနာလိုဝင်းတိုးတွေဝိုင်းဖြစ်ပြီးတော့မှာမင်းတို့တွေဒီအခုလိုပုံကံမှုတွေစားကြတာပေါ့အပွင့်လည်းဆုံးပြောရမယ်ဆိုလို့ရှင်အပွင့်လည်းဆုံးပြောရမယ်ဆိုလို့ရှင်ကျွန်တော်တို့ရန်ကုန်မြို့မှာကျွန်တော်တို့ပြည်သူလူထုတချို့သောအရာတွေဆိုလို့ရှင်လေအကြမ်းမဆစ်ကောင်စီကပြည်သူလူထုမသိအောင်တို့နိုင်ငံတကာတချို့ကုမ္ပဏီတွေနေပေါ့နော်တို့နောက်ွယ်မှာပြည်သူလူထုကိုအသိမပေးဘဲနဲ့ချုပ်ဆိုထားတဲ့စာချုပ်တွေအများကြီးရှိတယ်အဲ့ဒါတွေကတရားမဟုတ်ဘူးတကယ်တည်တည်ချာချာလိုက်ကြည့်လုံးဝတရားမဟုတ်ဘူးအကုန်လုံးကပေါင်းစားညာစားလိန်စားနေတာပြည်သူလူထုပေါ်မှာအဲ့ဒါတွေအားလုံးကိုကျွန်တော်တို့အကုန်လုံးကညီလံပြီးတော့မှဖော်ဖို့အတွက်ကိုဒါအင်မတန်ရည်ကြီးတယ်အဲ့ဒါကြောင့်မလို့အခုဒီချိန်မှာအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့ရုပ်ရှင်မင်းသားမင်းသမီးတွေအခုထွက်လာတယ် No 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 ဒီချိန်မှာဖုန်ကြီးဝတ်ပြလဲဘာမှမ Green Site သေးပါနဲ့ဒါတွေရောအာယုံမဆိုင်သေးပါနဲ့နော်ဘာလုတ်ပြလုတ်ပြဘာမှအာယုံမဆိုင်သေးဒီချိန်မှာပြည်သူလူထုကဘာလဲဆိုလို့ရှင်တော်လန်ရင်းကိုအရှင်းတက်စွာနဲ့ဥဆောင်နေအချိန်တက်စွာနဲ့ဥဆောင်နေတာဖြစ်တဲ့လူကြောင့်အဲ့ဒီတော်လန်ယူဘယ်ကျွန်တော်တို့ကပြီးဆုံးတဲ့ထိတက်အောင်ကျွန်တော်တို့ကဆက်ပြီးတော့မှခီးဆမှာဖြစ်ပါတယ်ပြည်သူလူထုတကယ်အယမ်းကို
有钱没拿没得米的，对劲了。比如刘主管有钱没拿没得米的呗，没拿没得米啊，比如刘主呗。比如刘主亲戚我呗，阿家吧。比如刘主亲戚我呗，就那说不不要嘛，你拿去吧。喏，阿拉不要嘛，低价价吧。喏，简单下来，阿拉提前嘛，有关你不要嘛，牛牛肉来了没？那比如刘主有一年呢，就是呗。比如刘主都来，有一年，奶奶也没搞，你妈那个奶奶也搞了，没搞。奶奶高了没高？你妈那个奶奶手别大呢，你妈年纪大不假呢，你妈比妈不都嘛喜欢老有钱人有那么没修？俺老爸比如明明，老家鸡嘛漂亮比啊大伟嘛虽然讲没高给嘛见的啦，俺那这么比武啊对干的家，身上几呢？你妈那个大样的也好，你妈那个半的不样不？哎呀，对吧？大的女作家，老家起码表来表，俺大啊，对也不行。不知道没？第六秒，懊恼对抗没戏的，输的家。他听我说干了没有呢？俺那边都是搞定的家了，哥，俺那边都是开干的家了。那我俺那对也不行，哪里也没有。先新闻表没？你妈那家妈的，半年不娘不？他没按你家了，他没按你家了，哎呀，都看谁先眼看你家了，喏，哎，这对可能不是对你了，啊，老干他妈的公骗你了，啊，老没有骗你的，干了嘛？老干起码比我来比啊，单位嘛送对家头，他的高岗他妈的也，他钱都靠了，他高岗谁他妈的也，他钱都靠了，都说了，他没有立咖啡吧，不老不一样没，他没有立咖啡吧，他老不一样没。咖啡，哎，你的青味咖啡也没弄，哎，你的青味咖啡也没弄，哎呦，乱表木有不？老干鸡嘛，表来表，俺大都没有送回家，对来的，哎妈，别你妈比都比咱的阿龙啊！俺叫你妈那个嘛，高调的多表龙呀，表为收入线的比龙表啊，表为收入线的比龙表啊没？王庙为收入线的比龙王庙啊，我觉为收入线的比龙，我觉也嘞，神庙里呢什么？啊！哎，都没有不？金龙路里啊，哎，那里有金龙路里啊，这里太阳没？哎，那里的这里差不吧？但嘛好嘛还得不？我得钱得钱的拿呗，找小拿呗。阿龙哎，他妈阿勇边要多少钱？我这咱们是搞些考虑没？没来多少呢？老话没来多少呢？来些啊，将来没希望。哎，你搞嘛？你的收入钱，对了，你嘛来干你家了？对了，你嘛来比如嘛干嘞？哎，没有。那这出家了嘞？本来比嘛，多比如嘛，平东龙多出你家嘞？不对呢？那俺养大呀你啊哩？那俺养我身边呀哩？哦，变了变嘛，多比如嘛，听你跑边来，帮你跑边来，多样你讲，伢以为，俺那里也蛮好的。你妈那讲个，养过身边的，比你的收入涨过多啊？首先嘛，乱木多都纠缠你了，那不然嘛，真的路啊，不他妈了。他呀，哦，都哦，他卡这里干了哟，那家长蛮好多，他没有干过干别的，首先嘛，我喏，都第六干了的乱木多为收入线，都第六有。那第六秒吧，那本来干净的嘛，户啊破，地啊破，那一下家里伢老有收入钱，首先都把嘛寄来钱，就你妈那个的，啊，身边的太阳阳帮咱留呢，那个的嘎嘎，年多奶奶，你他庙里，偏熬我都留的，那里阿龙我叫那里阿龙个，楼啊没来摇吧呢，楼喏，楼啊没来摇吧呢，那里的业绩吧嘞。给妈说回去吧。啊，不如欧洲的来么的？啊，大米嘛，把骗你的嘞，大米嘛，骗骗你的，哎呀呢，来比罗就是肉呀，新鲜呀，啊，那嘛，南洋鸡蛋比蛋。对不啦？大米嘛，撇撇你的，哎呀，我
ไม่ติดเชียงยาวสาวนี่แหละตัวเรืออารมณ์ไงนั่งยังจีตามันปีดาเนี่ยมาไหนเงาใบหน้านี่เราโก้เนี่ยมาไหนเงาใบหน้านี่เราโก้ไม่ติดเชียงยาวสาวนี่เราเนี่ยนี่เรื่องเก่าหนิสิเดสิเดดีละเราสู้จันทรุปเปียไหมแกจะมาสิกองสินะปัตตาบรมาจันทรุปเรืออารมณ์ตาจันทรุปดีลุงโก้ยังบอกมามาถอยยังอีน่ามาจันทรุปเรืออารมณ์เต็ดเด็กลีนี่แหละอาสุยเก่าเนี่ยเนาะชาวลุยอะไรนี่เป็นอะไรไม่ใช่สิบาท ไม่ใช่สิบาทอะไรไม่รู้จันทรุปว่าชาวอาหมาเจ๊ดอะคุณอาหมาตัวเราชาวอาหมาเจ๊ดอะพี่เด็กเนี่ยพี่เด็กพี่ลูกชิ้นโลกาจิมาพี่เจ้าเนี่ยพี่เด็กพี่ลูกชิ้นโลกาจิมาพี่เจ้าเนี่ยนะครับเจ้าเนี่ยเราไม่ดูเอามาบาลีพี่นี่เลยอะไรอารมณ์กันกูยังมีตัวกูเรียนเนี่ยตัวรีบว่าเรื่องมีนะยามาไหนเงี้ยนะพี่ลูกชิ้นยัง ก็เช่นเดียวกันเช่นพ่อแม่มูร์ค่ายเช่นอาลงอาจารย์อุติยาเจ้ามาเลยสาบีปัญญามาเลยถ้าเอาเต็นเอาไปแล้วก็เช่นเดียวกันเช่นพ่อแม่มูร์ค่ายเช่นอาจารย์เต็นเอาไปพ่อพี่ลูกเต็นเอาไปปีสุดเลยเต็นเอามาบุก็เช่นเลยเสวยสาบุด้วยก็ยาวเลยเสวยสาบุด้วยก็เช่นเดียวกันเช่นพ่อแม่มูร์ค่ายเช่นแต่งหน้าอาลงก็เสวยสาบุด้วยเจ้ามาเต็มไปเลยเราคุ้นคุ้นเราไม่สูรุ่งเช่นยามาไหนเงี้ยน่าเที่ยวกันแต่ไหนเงี้ยเราอาจารย์อุติยา ยังมาไหนเงี้ยมาเนบีรอมยังมาไหนเงี้ยงูเสกเหมือนสาวงูเก่าเก็บมาเปลี่ยนเปลี่ยนเนี่ยกระว่ามีพี่มาเมาเนื้อมาเลยว่าตัวเราเนี่ยหูหูมาโยมมาเนี่ยป้าป้าสักสักกูรู้อัตตาเดียวตันเนี่ยหูเสกดิสันรู้แต่ตมาเนี่ยอะไรตันเนี่ยไอ้อะไรไม่รู้ปะปลุกลุกเข้มเลยทารียาอารมณ์จิ้มกาวแต่เจ้าอากาลีแต่เจ้าอากาลีเป่าหมูจะเพิกขวานเลยสุดแล้วว่าถ้าเสกองเสียกองก็เอาหน้ามาตัวปลาลูกทารีโชคกันทารีด้วย เนาะแต่เจ้าอากาลีตอนนั้นก็ลงมาแต่เจ้าอากาลีเปลี่ยนความมุ่งด้วยยาตัวบีตาเอาหน้ามาตมีกูป้าไม่พี่เบ้อาจารย์ไม่ใช่กองสีเดียวเนาะเจ้าตอนนั้นก็ลงแต่เจ้าอากาลีเรียนความมุ่งด้วยเจ้าเปล่าไอ้รีโปรเจกต์ยาทำพี่ตัวบีอะไรจังตัวตีกันเนี่ยที่เอาหน้าเนี่ยที่กูตุยขอดีผู้ไม่เลยเลยมาจ้าไม่สโลชินเกมปีเนี่ยชินเนี่ยตุ้มยาลงมันเหนียวนะ เกมปีเนี่ยมาเปล่าดิสบวยได้พี่นี่เลยเกมปีเนี่ยมาสบวยได้เปล่าดิพี่นี่เลยตุ้มเงี้ยมาบ่ไม่เงี้ยเราไม่ใช่มาเอาเนาะเราว่าเกมปีเนี่ยมาเปล่าสบวยได้พี่นี่เลยเนาะก็เกมปีเนี่ยมาเปล่าดิพี่นี่เลยตุ้มเงี้ยมาบ่แต่จะมาเนี่ยแปลงไว้แปลงหมดจะกูจีจะมาเลยนั่นเลยชิ้นยาจะรู้ป่ะแต่จะมาเนี่ยแปลงไว้แปลงหมดจะกูพาพี่เลยนะพี่เดชเลยหายเลย ใส่ส่งสู่ก่อนเนาะเปล่าไปได้ใจส่งสู่แล้วก็เสียเนี่ยส่งลูกไปเลยโน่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 สิ่งของเสียใครเนี่ยได้ดูแลเราสิ่งของเสียใครเนี่ยได้ดูแลตัวอย่างทางนั้นเลยอารมณ์งานเลยสิ่งของเสียแล้วเอาเดียวใจเอาตัวเลยสิ่งของเสียก็ลงเนาะดีใจลูกไปว่าแต่ในงานเราแต่จะมาเปล่าเราบ้านบุสู้เชื่อว่ามาไอ้ดีอากาศเลยเยอะแต่จะยังไงอากาศเลยเยอะเช่นใจมุไอ้อะไรเว้ยลูกไปว่าสุดโปรเจกต์ตัวยาวยาทาง ทำไมที่อาซาโรยังชิจูเลยเราไปโลกว่าชิมิจูโรอาซาตุเย่ยูยูตาตาลีเนตุกานี่ยาลีเดอาลองจันรุยันทบจ่าเลยตัดตัวก็ทบจ่าละคุณรับทบมันจ่าเราทำไมตุเต้นเนี่ย อ่ะยามาไหนกันกูเสกมือจานเลยตัวเดียวยามาไหนกันมาไหนไงเวลาเราซีวายเวลาเราลูมูยเวลาเราใจตาเราเนี่ยมาอยู่เช่นไหนมาถ้าไม่ยามาไหนกันกูเสกมือจานยามาไหนกันใบหน้านี่เราตียามยามาไหนกันนิ้วมะกาวเราตียามเนาะยามาไหนกันใบหน้านี่ยามาไหนกันนิ้วมะกาวนะยามาไหนกันเสมาปีเราตียามอะไรอย่างเนาะแล้วตัวเราทำอยู่ดี ทำอยู่ดีท่าเราจ่ายดีรู้อยู่ดีท่าเราจ่ายเนี่ยอะไรอยู่ไอ้เจ้าที่มาเลยดีบ้านยากรีกว่าสุดที่รู้พี่รู้หาเรื่องปูรู้มาโจจ้าเราเอาไปรู้เลยโจจ้าเราเอาไปรู้เลยผู้สติเราจ่ายแต่ในงานเราพี่ต้องรู้เราจ่าย
ကျွန်တော်တို့ပြည်သူကလည်းတကြံလည်းငတ်နေတာကြောက်ပြီနော်နှစ်နှစ်သုံးနှစ်လောက်ရှိပြီဆိုတဲ့ခါကျတော့အဲ့တော့အဲ့ဒီဂျော်လေးတွေကိုသူတို့တွေကနေစဖောက်နေတာဖြစ်ပါတယ်အဲ့ဆစ်ရှုံးနေတယ်ဒီကောင်နေဆစ်ရှုံးနေတယ်ရှုံးမှမို့အတွက်ကိုကောက်ချစ်တဲ့နီလန်းတွေကိုအမျိုးမျိုးသုံးမယ်တကူကောင်သမားတွေပဲတရားဒါတွေအားလုံးကသူတို့ရဲ့နောက်ကွယ်မှာဘယ်သူအုပ်ချုပ်နေတယ်လဲအကြမ်းမစစ်ကောင်စီပဲအုပ်ချုပ်နေတယ်အကြမ်းမစစ်ကောင်စီပဲကင်တွင်နေတာဒါမျိုးကပြီးပါဒီပုံစံကပြီးပါဒီလိုမျိုးပြန်ပွဲတွေခေါ်ပြပါမန်းရှင်းခေါ်ပြပါတနိုင်ငံလုံးတည်စစ်ဟိုစစ်ပေးချောင်းတွေမရှိတရားရောင်းပေါ့နော်ဟိုတိုက်ပွဲတွေမရှိတရားရောင်းပေါ့နော်အတကြံကောက်ပွဲတွေပြိုင်နေတယ်ပေါ့လေကွယ်တကြံကာလာတွေပြိုင်ပွဲတွေပြိုင်နေတယ်ဆိုတဲ့ပုံစံမျိုးနော်အဲ့လိုမျိုးတွေနဲ့သူတို့တွေကနေလို့မှလောက်တာဘဲမှလည်းမြန်မာပြည်မှာဘဲမှလည်းမိုးကောင်းကင်မှာကျင်းနေလားတွေမရှိဘူးမြန်မာပြည်မှာမြန်မာပြည်မှာအချိန်တိုင်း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 ဒါကျင်းနေကြတာကျွတ်ကျင်းနေရဲ့ကိစ္စတွေကလေးတွေထမင်းငတ်နေကြတယ်စစ်ပီးရှောင်နေကြတယ်ဘာမှမြန်မာပြည်မှာအဆင်ပြေနေတာတစ်စက်မှမရှိဘူးနော်အဲချင်းညလူစီလူတွေစိတ်ပြက်ရဲ့အတကြံအတွင်းမှာအဲလောပြည်ပေါ့နော်ဒီအကလေးတွေကပြီးတော့အစင်မကြခင်ကြရောက်လို့မှတကြံအဲ့တော့ကျွန်တော်ပြောပြမယ်အဲ့လိုမျိုးကုန်အရန်စာနေတဲ့လူတွေကိုလည်းအကြမ်းဖက်စစ်ကောင်စီကအသုံးပြုတာပဲ။နော်အဲ့တစ်ချက်။နောက်တစ်ခုဒီဝေလူကျော်ကိစ္စနဲ့မတ်တင်းတင်းကိစ္စကိုလည်းအသုံးပြုတာပဲ။ဒါတွေအားလုံးကအရင်ကြည့်ဒီချိန်မှာပြည်သူလူထုထမင်းငတ်နေတဲ့ကိစ္စကအရေးကြီးတယ်။ပြည်သူလူထုအဆင်မပြေတဲ့ကိစ္စကအရေးကြီးတယ်။သူတို့ကိစ္စတွေအရင်ကြည့်သူတို့အကပြိုင်တာတွေကိစ္စအရေးကြီးတယ်။သူတို့အကပြိုင်တာတော့ကြည့်လေ။သူတို့ကထမင်းပုံမှန်စားရတယ်။နော်ဟိုမှာစစ်ပီးရှောင်နေဒုက္ခတဲ့တွေဟိုပြည်တည်ပြည်အောင်ငိုနေတဲ့သူတွေနော်မိတွေဖရွယ်ဖြစ်နေတဲ့သူတွေပြောလာမြန်မာနိုင်ငံမှာနေပြီးမြန်မာနိုင်ငံအကြောင်းမသိဘူးဒါမျိုးတွေနော်မြန်မာနိုင်ငံအကြောင်းပြောသူ့အနေနဲ့ဘာပဲဖြစ်ဖြစ်ပိုဆက်ရှင်ပြောင်းလိုက်တတ်သိရှိလို့ရှင်အဲ့ဒီတကြံအကတွေကိုတော်ထဲမှာလာကရဲလာတော်ထဲမှာရှိနေတဲ့ PDF တွေရဲ့ဂျားတွေထဲမှာလာပြီးဖြုတ်ပြီးရဲလာမရှင်းခေါ်ကြည့်လိုက်ပါခေါ်ကြည့်လိုက်အမကြီးအမကနေတဲ့အဲ့ဒီတကြံအကလေးမိုးကောင်းကင်မှာကျင်းနေလားကဘာမီပြင်းမှာမောင်းနေမှာအဲ့တော့ PDF တွေချားထဲမှာလာကပြလို့အမကဘာကြော်ရမယ်လို့အကြမ်းမစစ်ကောင်စီကခိုင်းတဲ့အချိန်အမလျှောက်ပြီးတော့မှမကပါနဲ့မလုတ်ပါနဲ့နော်မလုတ်ပါအမတကယ်ကကျင်လား PDF ချားထဲမှာလာကစစ်ဘေးရှောင်နေချားထဲမှာလာကပြန်ပွဲမလုပ်နဲ့ပို့ပြီးမြင့်မြတ်ပြန်ပွဲမလုပ်နဲ့စစ်ပီးရှောင်းတွေလာပြီးအမကပြဖြောပြီးနော်ဟိုးစစ်ရှောင်းဒေတာတွေမှာအဲ့ဒီမှာစေးကုနေတဲ့တူနာပြူဆီအမတွေရှိတယ်အဲ့ဒီမှာအမလာပြီးတကြံတချင်းလေးနဲ့အမလာကပြအမပြန်ပွဲထက်ကိုအမသည်နောက်ဆုံးနိုဘယ်ဆုတော်ရရင်ရတော့လိမ့်မယ်နော်နော်အော်သူ့သူ့စိတ်တက်ကလေးကဟိုးစစ်ပီးရှောင်းတွေဂျားထဲမှာလာကပြတယ်နော်တော်ရီထဲမှာရှိနေတဲ့PDF တရဘွားတွေကိုစာနာပြီးလာကတယ်အပန်းဖြေလာလုပ်ပေးတယ်ကြီးရှုရဲစောင့်ရှောက်တယ်ဆိုလို့ရှိရင်တော့သူဒီ Nobel ဆုတော်များချင်ရအောင်ကဘာကျော်ပါမှာ International လူတွေတော်လာပြီးသူ International သတင်းထောက်တွေလာပြီးတော့မှသူ့ရဲ့မြန်မာအကောင့်ကို interview မှာအဲ့ဒါမျိုးကြတော့ तू မမြင်ဘူးအဲ့ဒီအခွက်ကပိုကောင်းတယ်အကြံဉာဏ်ပေးတာနော်ခင်ဗျာလေအကြံဉာဏ်ပေးတာတတ်တိအရန်ရှိတယ်ဆိုလို့ရှိရင်ဟိုးဟိုးကိုသွားစေဘေးရှောင်နေနေရာကိုတွားပြစေဘေးရှောင်နေနေရာနေမှာမမကိုရိုင်းကနေတခါလဲကဘာကြီးကြော်ပါမှာနေအခုရနေတဲ့34K လို့အဲ့ဒီအရာတွေထပ်ကိုနေမီလီယံချီပြီးနေကြော်ကြပါမှာအခုဒီလိုမျိုးဒီလိုမျိုးကြီးအားလုံးကထမင်းငတ်နေတဲ့အချိန်မှာဟိုမှာကပြလိုက်ဒီမှာကပြလိုက်ဟိုမှာကပြလိုက်ဒီမှာကပြလိုက်မန်းရှင်းနေလျှောက်ခေါ်ပြီးတော့မှအကြမ်းမစစ်ကောင်စီခိုင်းတဲ့အတိုင်းလျှောက်ပြီးတော့မှကနေလို့ရှိရင်တော့နေရဲ့ရှိနေတဲ့ဂုံပုတ်လေရုပ်ရောက်ပါနော်ရုပ်ရောက်ပါပဲဟုတ်ပြီလားရှက်ရှက်နဲ့ဆက်ကလိုက်တယ်တဲ့ရှက်ရှက်နဲ့ဆက်ကလိုက်တယ်ရွှဲ့တာနော်သူ့ရဲ့အပေါ်မှာသူရေးထားတဲ့စာသားလေးတွေကနေမတိမတာသူကရွှဲ့တာရှက်ရှက်နဲ့ပါလေဆက်ကလိုက်တယ်တဲ့ကမစိတ်ချဒီကောင်မဒီအမျိုးသမီးကမဘာဖြစ်လဲဒီလိုမျိုးကဖို့အတွက် project ကိုအကြမ်းဖက်စစ်ကောင်စီတို့ပေးပြီးသွားပြီဒီကောင်မလေးကိုကပြီးပါ
ဒီကောင်မလေးဒီလိုမျိုးဒီတချာမှာကတဲ့အခါမှာဒီတလမှာ तू သူ့အတော့ကိုဘလောက်ဆိုတာရှိပြီဒါအဲ့ဒီ project ကို तू ဒီအပြည့်အောင်ကိုကနေသူ့ရဲ့ mansion ကိုသွားကြည့်လိုက်ရှက်ရှက်နဲ့စက်ကလိုက်တယ်တိတယ်မြန်မာနိုင်ငံမှာဒီကောင်မလေးတွေ तू တိတယ်ခင်မလွန်ဆိုတဲ့အမျိုးသမီး तू တိပြီဒါမြန်မာနိုင်ငံမှာစစ်ပွဲတွေဖြစ်နေတယ်ကချင်ကယားကင်ချင်းဘာမလို့ခံရှမ်းမှာစစ်ပွဲတွေဖြစ်နေတယ်အကြမ်းမဲ့စစ်ကောင်စီတိုးလန့်နေတယ် तू တိတယ်ဒါပေမဲ့ तू ကိုယ်တိုင်ကိုကလည်းအဆင်မပြေတာတွေတော့နားလဲပါတယ်နော်အဆင်မပြေတာတော့နားလဲပါတယ်ဒါပေမဲ့တတိရှိလို့ရှိရင် PDF တွေဈာထဲမှာတော့ကကယားမြေမှာတော့ကကချင်မြေမှာတော့ကချင်းပြည်နယ်မှာတော့ကနော်ကျမဒီစစ်ဘေးရှောင်ဒေသတွေကိုကျမတတ်တဲ့ပညာလေးနဲ့ဒီအကနဲ့လိုက်ပြီးတော့မှကျမဒီဝန်ဆောင်မှုပေးပါတယ်ကပေးပါတယ်ဆိုလို့ရှိရင်တော့ကဘာကျော်သွားမယ်ဒီလိုမျိုးပောက်ကရ80နဲ့ပြည်သူလူထုဒုက္ခရောက်နေတဲ့အချိန်မှာရှောက်ကနေလို့ရှိရင်တော့အခွင့်အရေးကဒီတလအတွင်းပဲအကြမ်းမစစ်ကောင်စီကလည်းတုံးလို့ရတဲ့လားတော့ပဲသူတုံးတာပဲတုံးလို့မရတဲ့လားကြတော့ချင်းဒိုးတော့အတူရဲ့ဆရာတွေကပြောမှာပေါ့။သူ့ရဲ့ဆရာတွေကိုဘယ်သူကချုပ်ခိုင်းတာလဲ။အကြမ်းစစ်ကောင်စီကချုပ်။သမီးရေဒါလေးရတော့ကပေးလိုက်ပါ။နော်။ကပေးလိုက်ပါ။နော်။အဘတို့ကဒီလိုမျိုးအကသမားတွေတော်တော်များများပေါ့နော်။ဒီလိုအကသမားတွေတော်တော်များများအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ VIP အခါဆိုအသေးဝင်ကျင်တာတိလား။အကြမ်းစစ်ကောင်စီကခေါ်တွေ့ရကွာ။ဟို VIP အခန်းတို့ဘာလို့ညာလို့သိရမလား။အဲ့ဒါဆိုလို့ရှိရင်သူတို့တွေကအသေးခုံစားတာ။ပြင်သူတို့အချင်းချင်းညာထဲမှာကြွားတယ်။ငါ့ကိုအဘက VIP အခန်းထဲမှာခေါ်တွေ့တာပြီးလို့ရှိရင်ငါ့ကိုဘာလုပ်ခိုင်းတာအေးအချင်းချင်းကုံစားနေတာဒါလေးပဲဒါလေးပဲအဘတော့ငါ့ကိုဘလို့ VIP ခန်းထဲမှာခေါ်တွေ့တာငါ့ကိုဘာရညာပြီးกว่าဒါလေးပဲတို့တွေဒီပြိုင်ကြအဲ့ဒီဟုတ်ပြီလားအဲ့တော့တို့ဘယ်လိုမျိုးသွားတယ်လဲဘလို့အချင်းချင်းရှိတယ်လဲဆိုတာကျွန်တော်တို့သိတာပေါ့အတိကနော်တော်ရှောက်တရက်သူ့အကကိုတင်ငိုးတင်ပြရမယ်ဆိုတော့စနစ်သူ့မှာရှိတာအရင်ကသူကအကတစ်ခုကိုအဲ့လိုဘက်ကနဲ့အမြန်မတင်ဘူးသူကအခုကသူကပုံမှန်ပုံမှန်သူ့ရဲ့အလုပ်တစ်ခုကဲ့သို့သူတင်လာတာကိုတွေ့ရတယ်တကယ်မလားနောက်ွယ်ကနေသူ့ကိုကောင်းကောင်းကြိုးကင်ထားတယ်ပုံမှန်ကပေးပါပုံမှန်လုပ်ပေးပါသူ့ကြိုးကင်ထားပြီအဲ့တတိရှိလို့ရှင်တော်ရီတောင်းနေတယ်မှာတော့ကပါနော်တော်ရီတောင်နေတဲ့မှာတော့ကစစ်ပြီးရှောင်းနေနေရာဒီမှာတော့ကဗျာတတိတကယ်ရှိရဆိုလို့ရှင်နော်အဲဒီမှာဆိုလို့ရှင်တော့69ပြည့်ရဲ့နော်အဲ့မျိုးအဲသူကတော့လေအကြမ်းစစ်ကောင်စီဘောမအတိုင်းဝိုင်းနေပဲအားပေးကြတာသူအဲ့မျိုးပြည်သူအားပေးလားပြည်သူအားပေးလားပြည်သူချင်းမြင်လားသူတို့ရဲ့အုံနောက်ထဲမှာလဲပြည်သူကနို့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 အဘားတွေအကြိုက်လိုက်လို့မှငါတို့ကပတ်ဆက်ရတာအဘားတွေအကြိုက်လိုက်ကပြမှငါတို့ကပတ်ဆက်ရတာအဲ့လိုအဘားတွေအကြိုက်လိုက်ကပြတော့နေလို့ဟိုတယ်ကြီးချိန်တာပေါ့နေလို့ဟိုတယ်ချိန်တာပေါ့တမီးရေနေပြီးတော့ဘယ်ဟိုတယ်ကိုလာခဲ့ပါတမီးရေရန်ကုန်ဘယ်ဟိုတယ်ကိုလာခဲ့ပါချိန်မှာပဲဟုတ်ပြီလားအားရကြမလို့နော်သူတို့အကြောင်းနေအားလုံးကကြည့်ရနေအားဒီကျွန်တော်တို့ကကင်းပါပြီဒါဘယ်အကွက်တရားဘလူသွားတာဘယ်အကွက်တရားဘလူသွားတာဆိုတာအကုန်လုံးသိပြီဒါဟုတ်ပြီလားမိုက်ဒီမိုးတဲ့ခါရမြောင်ရန်ကုန်ကြီးမိုးယူမပြောချင်တာကဘာလဲဆိုလို့ရှိရင်မကပါနေလို့မဟုတ်ပါကပါဒါပေမဲ့ခေတ်ကာလအချိန်ကြီးကပြောင်းလို့ရတဲ့flow တွေရှိတယ်။ node online နဲ့ပတ်သက်ပြီးကျွန်တော်တို့ကလို့ရတဲ့ကောက်ွက်တွေရှိပါတယ်။ node online နဲ့ပတ်သက်ပြီးကလို့ရတဲ့ကောက်ွက်တွေရှိတယ်။နော်။ကိုယ့်ရဲ့အကချင်းဒီကိုကတာဒီကိုကအမှုပညာပဲတရုပ်ပဲဆောင်းဆောင်း။နောက်ပြမဟိုဘာပဲလုပ်လုပ်ပါ။ကချင်ကြားကင်ချင်းဘမမောရခိုင်ရှမ်းအားလုံးအတွက်ကိုစဉ်းစားပြီးလုပ်ရမယ်။ဘယ်ရှုတော့ပောက်တာဆိုတာလေတကယ်ဝဝကွယ်ပောက်တာဆိုတာလေ။သူများနိုင်ငံမှာရှိနေတဲ့အတားရီအတားရစ်တွေတော့ကြည့်လိုက်သူတို့တရုတ်ဆောင်လို့ရှိရင်တကမ္ဘာလုံးချိန်တာအဲ့ဒါကြောင့်ကိုရီးယားတွေအောင်မြင်တာပေါ့ကိုရီးယားတွေအောင်မြင်လာတယ်ခုထိုင်းနိုင်ငံမှာလည်းလီဇာဆိုတဲ့မိန်းကလေးတယောက်ရှိတယ်သူဒီအဲ့ဒါစင်ချေပုံးရက်ွက်ကနေတက်လာတာနော်လီဇာလေးလီဇာဆိုတော့အခုအဲ့အရန်နာမည်ကြီးနေတယ်လီဇာလေးအရန်နာမည်ကြီးတယ်ဒါပေမဲ့သူရဲ့
သူ့ရဲ့စူးစမ်းမှုကဘာလဲဆိုလို့ရှင်တစ်ကဘာလုံးသူချိန်တာအဲ့တော့အခုလီစာတစ်ကဘာလုံးသူကြော်ကြွားပါတယ်မြန်မာနိုင်ငံမှာမဟုတ်ဘူးနည်းနည်းပါပါဟိုကဖြစ်လာပြီဆိုတာ ਨੇ အဲ့ဒီအဘအတိုင်းဝိုင်းမှာနာမည်ရဖို့ကနံပါတ်1အဘတွေကိုခြေတော်ရတင်ဖို့ကနံပါတ်1သူတို့တက်လန်အတွက်ဒီဘုံချုပ်တွေဒီအဘတွေကိုခြေတော်တင်ရတာခြေတော်တင်နေဆိုတော့နန်းလေလားနန်းလေလားလို့အဘခေါ်တွေ့လိုက်ပြီဆိုတော့ねသမီးကဒါဖြစ်ချင်တာဒီလိုဖြစ်ချင်တာသူသွားပြေးမှာအဲ့တော့သူတို့အချင်းချင်းကြားရတယ်မှာအောင်သွေးတော်ကြီးရှိတယ်ခင်ဗျားတို့ခေါင်းကြီးတွေအများကြီးမွေးထားတယ်ဒီဘုံချုပ်တွေလေဒီလိုအမှုပညာရှင်တမားတွေ ਨੇ ချိတ်ဆက်တဲ့နေရာတွေမှာအချိတ်ဆက်ရှိဖို့တဲ့ခေါင်းကြီးတွေအများကြီးမွေးထားတယ်အဲ့ဒီခေါင်းကြီးတွေကနေပြီးတော့မှပွဲစားလုပ်တာပေါ့နော်ပွဲစားလုပ်ပြီးတော့မှသူတို့တွေ့သွားမှာအပိုင်ဒီမင်းသမီးကတော့ဒီလိုဒီလိုဖြစ်နေတာเนาะဒါလေးကအစ်စ်လေးသေးလားဒါအတန်လေးကလည်းအရင်ကောင်းတယ်အဲโอเคအယောသားရှိလားမဲဘိုးချုပ်တွေကမီးရယ်เนาะဘိုးချုပ်ဘဘကြီးတွေပေါ့เนาะကြားအိုကြီးတွေပေါ့ကြားအိုကြီးတွေကမီးဒီကောင်မလေးကအယောသားရှိလားရှိရယ်ဒီကောင်မလေးကကားတစ်စီးပေးလိုက်ငိန်ကြပါဒီဒီဒါပဲမတတ်နိုင်ဘူးသူ့ရဲ့ပါရမီပါတဲ့အရာနဲ့ကိုယ့်ရဲ့ကားတစ်စီးနဲ့တခါလေလဲချလိုက်တယ်ဒီကောင်မလေးကအိမ်ရှိတယ်ဟုတ်ပါရဲ့ဒီလားအယောအစားရှိလားရှိတယ်โอเคတင်ပြီးလိုက်လို့ရှင်ဖြစ်လာဖြစ်တယ်ဒီရန်ကုန်လာတိုင်းတွေ့တယ်နေပြီးတော့လာတိုင်းတွေ့တယ်ကွာရှင်းညာပဲဘာလုပ်တော့မလဲဘာတတ်နိုင်မလို့ဒါမျိုးအများကြီးရှိဆက်ပြီးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘုံမဘက်ကဆက်ပြီးညင်းမယ်ဆိုလို့ရှင်ကျွန်တော်တို့ကနမဲပါအတိအကျပြောလို့ရတယ်နော်ခင်ဗျားတို့ဘယ်အဖွဲ့အစည်းတွေဘယ်ယာတွေကဒါတွေလှုပ်ရှားလဲဆိုတာကျွန်တော်ပြောလို့ရတယ်ဟုတ်ပြီလားအဲ့တော့စစ်မှန်တဲ့အမှုပညာဆိုတာချပြပါအားရောခင်ဗျားတို့အကတွေကိုကြည့်မယ်စားခင်ဗျားတို့ရဲ့အကတွေကိုကြည့်မယ်စားရိုးရိုးရှင်းရှင်းလေးဈေးလေးထိုင်ရောက်နေတဲ့သူတွေကျွန်တော်ထိုင်ကြည့်တာပိုပြီးကောင်းတယ်အဲ့လိုမျိုးဟုတ်တယ်မရှိမရှိဘူးဆိုရင်ဈေးရောက်နေအသေးဆုံးတချို့အဲ့လေအရင်ချက်တယ်ကျွန်တော်သဘောကျတယ်အားမရှိဘူးလေအားဟိုစက်ပြခဲလဲရောင်းတာပဲဟိုကလည်းရောင်းတာပဲအဲ့အားလေးရတယ်ဒါတကယ်ချစ်စရာကောင်းတယ်ဟုတ်ပြီလားတချို့တွေတချို့တွေအဲ့တော့ဒီကလေးမမင်းညကလေးကကျွန်တော်ကြည့်တယ်မင်းညကလေးကြည့်တဲ့အခါကျတော့သူ့အချင်းညာမဟုတ်ဘူးဟာလို့ရှက်ရှက်နဲ့စက်ကရွဲ့တဲ့စကလုံးကြီးဟာအများကြီးပါတယ်။ကိုကဆိုရှယ်လောကကိုရောက်ပြီဆိုကြတဲ့ကကိုကတတိထားရမှာပေါ့နော်။ဆိုရှယ်ဆိုတာ public life ကိုရွေးချယ်တာ။မြန်မာနိုင်ငံမှာအဲ့ဒါနည်းနည်းမသေးခွဲ public life ကိုရွေးချယ်လို့ဆိုရှယ်လောကကိုတန်လာတာ။သိရမလား? page တွေပါဖြန့်လိုက်ပြီဆိုလို့ရှင်ဒါ public life ကိုသွားပြီ။ public life ကိုသွားရဖြစ်တဲ့အတွက်ကြောင့်မလို့ကိုကပြည်သူနဲ့ပတ်သက်တဲ့ဟာတွေအများကြီးစဉ်းစားပြီးတော့မှကျွန်တော်တို့တွေက terrorist တွေအများကြီးလောက်အောင်သူကအဲ့လိုမျိုးမဟုတ်ဘူး။အာဖိပြီးတော့မှသူတို့လုပ်တဲ့ဟာတွေအဲ့လိုမျိုး။ကဲကျွန်တော်တို့ဒီချိန်မှာဆိုလို့ရှိရင်တော့သတင်းပြောမယ်။သတင်းရောက်ပါပြီ။နော်သတင်းဘက်ကိုသွားမယ်။သတင်းကကျွန်တော်တို့တနိုင်ကလုံးနဲ့ပတ်သက်တဲ့သတင်းတွေအားလုံးကိုဒီညမှာစပီအောင်လုပ်ပေးမယ်။ကျွန်တော်တို့ဒီနေ့မနက်မှာပဲသတင်းတစ်ပုဒ်ထူးခြားပါတယ်။အဲ့ဒါကကော့ဂရိတ်နဲ့မြောက်ရီအာရှလန်နီမှာဒီတရားမွေအကြမ်းဆစ်ကောင်စီတက်တည်နေ KNNA ပူပေါင်းတပ်ဖွဲ့တွေတပ်ပွဲတွေဖြစ်ပါတယ်ပြင်းထန်ပါတယ်ကားလေးစီးမီးလောင်ပြီးတော့မှဒီအကြမ်းဆစ်ကောင်စီစစ်တပ်ကကော့ဂရိတ်မြို့နယ်ရှိရွာတွေကိုလေရင်နဲ့ပစ်ခတ်တိုက်ခိုက်တယ်လေရင်နဲ့ပစ်ခတ်တိုက်ခဲ့ကြတယ်အရင်တော့ကတော့လေရင်နဲ့ပစ်ခတ်တိုက်ခဲ့လို့ရှိရင်တော့ကျွန်တော်တိုင်းသားတက်တည်အားလုံးကနည်းနည်းတော့စိုးရိမ်တာပေါ့နော်အခုကြတော့ဒီကောင်တွေလေရင်နဲ့ပစ်ခတ်တိုက်ခဲ့တယ်ဆိုတဲ့အခါကျတော့လေရင်ကိုချဖို့ပါအခါလဲယူသွားတာလာခဲ့ခင်ဗျားတို့လိန်နဲ့လာပြစ်ခင်ဗျားတို့အဲ့လိန်နေဂျောကအုံးမှာဂျောကအုံးမှာအဲ့တော့မနက်တော့တခါလေကော့ဂရိတ်ကိုသွားကြတာကော့ပရာဖွဲ့တယ်အကောလုံးပဲလာထားဆိုတော့လိန်ကိုစော်တဲ့ဟာမှာတခါလေမသွားတွေ့လားလက်တန်အသေးပြောင်းနေနော်အဲ့ဖွဲ့ရအကောလုံးအကောလုံးယူချရအကုန်စင်းသွားတွေ့ရအရင်စီးတယ်ဟုတ်ကအဲ့တော့ကင်းပြင်းနဲ့ကော့ဂရိတ်မြောက်ရီအာရှလန်တွန်းတွန်းရေတခွန်အနီးမှာဖြစ်ပြက်တဲ့ဒါတိုက်ပွဲဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီတက်တည်နေပါတော့ဒါကရင်မျိုးသားလူမျိုးကြီးတက်မလို့ KNNA ရဲ့ပူပေါင်းအဖွဲ့ကြားယနေ့အပိလာ၄ရက်နေ့နနက်9နာရီနေ့စပြီးတော့မှဖြစ်ပါတယ်အခုချိန်တိကိုတိုက်ပွဲပြင်းထန်တယ်လို့ဖြတ်တန်းသွားလာတဲ့ကား၄စီးအထိမီးတွေလောင်ကျွမ်းခဲ့တယ်လို့လည်းဒါကျွန်တော်သိရပါတယ်
เนาะအဲ့တော့မီးလောင်နေတဲ့ကား၄စီးရှိတယ်ကားကြီးလည်းပိတ်ထားတယ်ဒါဒီနေ့အဲ့ဒီရဲ့လမ်းပိုင်းရဲ့အခြေအနေအဲ့တော့အဲ့ဒီခုကွန်ကရစ်သွားတဲ့လမ်းကြားတွေမှာဘာဖြစ်နေလဲကားကြီးက၄စီးလောက်မီးလောင်နေပြီးလို့ရှိရင်ကားလမ်းကြီးပိတ်ထားတယ်เนาะအဲ့တော့ခီးသွားကားသမားတူကနေတော့မှလည်းဒီအကြောင်းတရားနဲ့ပတ်သက်ပြီးပြောပြထားတာဖြစ်ပါတယ်အဲ့တော့တုံးတော့ရေဒီကောအနီးမှာတိုက်ပွဲဖြစ်တဲ့နေရာဒေသကိုကွန်ကရစ်အခြေဆိုင်ကလာရ69မှာလက်နက်ကြီးများနေပေါ့နော်ဒါသူတို့ trace ပြစ်ခတ်နေတယ်လို့ concrete data ခံရပြောကြကြရတည်ရပါတယ်တရားဝင်ကျမစစ်ကောင်စီက concrete မြို့နယ်ကြိတ်ကြွရအုပ်စုနဲ့တိုက်ကလော့ဒုံကြွရအုပ်စုကိုစစ်လေယာဉ်များနဲ့နှစ်ရက်ဆက်တိုက်ဆိုသလိုပြစ်ခတ်လေရှိတဲ့ဆိုတဲ့အကြောင်း data ခံပြည်သူတွေကနေပေါ်မှာပြောပြပါတယ်ကဲအမျိုးသား CEO KNU တက်မှ6နေပြီဒူပလာယာခံတွေ့မှလည်းအကျမစစ်ကောင်စီတက်တည်နဲ့ KNLA ဘူအဖွဲ့ကြားနေရာနဲ့တိုက်ဝဲများဖြစ်နေပြီးတော့ကွန်ကရစ်မြောက်ရီအာချလမ်းမနဲ့မြောက်ရီဝေါ်လီကားလမ်းမများကိုပြည်သူများအသုံးမပြုရတဲ့ KNU ဘက်ကနေပေါ်မှာတရားဝင်အတိပေးစာထုတ်ထားတယ်လို့ဒါကျွန်တော်သိရပါတယ်။ KNU ကတရားမဝင်အကြမ်းစစ်ကောင်စီတပ်များတပ်မချောင်းနေမြေအတွင်းမှာဆုတ်ခွာသွားဖို့အတွက်ပြောဆိုထားပြီးတော့မှဒီတရားဝင်အကြမ်းစစ်ကောင်စီဘက်မှမဆုတ်ခွာတဲ့အပြင်စစ်အင်အားများတိုးချဲ့လာမှုရှိတဲ့အတွက်ကြောင့်ကွန်ကရစ်ကိုကြိုင်းစိတ်မြောက်ရီဝေါ်လီကားလမ်းတစ်လျှောက်မှာတာဝန်များစတင်ဆိုသလိုဖြစ်ပေါ်လာရှိပါတယ်။ပြောချင်တာကလေကင်ပီနယ်ဒီမှာအကြမ်းစစ်ကောင်စီကိုနေရာမှာပြီးတော့သူတို့ကိုအပြက်အသက်မောင်းထုတ်တာဒါမောင်းထုတ်တဲ့ပွဲပဲသူတို့ဒီအကြမ်းစစ်ကောင်စီဘက်ကတော့အရှက်မရှိနဲ့ဆက်ပြီးသူတို့ကတိုးဝင်လာတာအခုက Federal Democracy ခေတ်ကိုရောက်သွားပြီဆိုလို့ရှိရင်နေမြေတွေတွားကြွကြလို့မရတော့ကိုပီနယ်နဲ့ကိုတိုင်းနဲ့ကိုတက်ပေါ့နော်ကင်ပီနယ်ဆိုလို့ရှိရင်ကင်တက်ကကြီးဆိုလိမ့်မယ်ဒါပဲဒါသဘာဝဖြစ်သွားလိမ့်မယ်ကချင်ဆိုလို့ရှိရင်ကချင်တက်ပဲချင်းဆိုလို့ရှိရင်ချင်းတက်ကြီးဆိုမယ်ရခိုင်ဆိုလို့ရှိရင်ရခိုင်တက်ပဲတည်မလားကချင်ပြားခင်ချင်းပမာမရခိုင်ရှက်ရှိမယ်ကိုပြည်နယ်နဲ့ကိုဟာနဲ့ကိုဟာနဲ့ကိုကြီးဆိုအဲ့ဒီအတိုင်းသွားလိမ့်မယ်ကိုပြည်နယ်နဲ့ကိုတိုင်းမှာကိုတက်မှာရှိမယ်မြန်မာနိုင်ငံသားတယောက်ဖြစ်လာလို့ရှိရင်ကရင်ပြည်နယ်မှာစစ်မှုထမ်းကျင်တာလားချင်းပြည်နယ်မှာစစ်မှုထမ်းကျင်တာလားနော်ရှမ်းပြည်နယ်မှာစစ်မှုထမ်းကျင်တာလားကချင်ပြည်နယ်မှာစစ်မှုထမ်းကျင်တာလားမိမိစိတ်ကြိုက်ရွေးချယ်ပိုင်ခွင့်ရှိတယ်အဲ့ဒါ Federal Democracy ရဲ့အရာတာပဲအရာတာပဲဟုတ်ပြီလားအဲ့ဒါအရာတာပဲနော်အဲ့တော့တချို့ကဒီမှာသူတို့ကလာပြောတယ်။နောက်အနှစ်20မြန်မာနိုင်ငံကိုပြန်လာလို့မရတော့ဘူးဆိုတော့မြန်မာနိုင်ငံမှာပြန်လာလို့ရရင်ကိုဘာလို့စားလို့ရမှာလဲ။မြန်မာနိုင်ငံဒီလောက်ထိငွေရဲတွင်ကျနေတဲ့ကိစ္စတွေအားလုံးဘာလို့လို့ရမှာလဲ။စဉ်းစားကြည့်လေ။ခင်ဗျားတို့ကအောက်မှာနောက်အနှစ်20တဲ့။နောက်အနှစ်20ဆိုတော့ကဘာကြီးပေါ်မှာလူဖြစ်လာတာကဘာကြီးပေါ်မှာဆက်ပြီးရှင်သန်မှုအတွက်အများကြီးရှိတယ်။မြန်မာနိုင်ငံတစ်ခုတည်းနဲ့အချင်းကုန်ခံမှုမဟုတ်ဘူး။ကဘာကြီးမှာလေးလာမှုအတွက်နေမြေတစ်တီအများကြီးသွားစရာတွေအများရှိတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့နောက်အနှစ်20ကျွန်ခံမှုအတွက်ကျွန်တော်တို့လူငယ်တွေအုံတော့ကမစင်စားဘူး။မြန်မာနိုင်ငံကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဥဆောင်မှုအိဆောက်ပဲကျွန်တော်တို့ကစဉ်းစားတော့မှာ။မြန်မာနိုင်ငံမှာပြန်ပြီးကျွန်ခံတဲ့အဆင့်တွေကျွန်တော်မလိုလားဘူး။ဘာလို့မှလဲမြန်မာနိုင်ငံမှာ။ဟောဘာလို့ ਆ လဲ ဟင်ခင်ဗျားတို့မြန်မာနိုင်ငံကိုအဲ့တော့တချို့ကပြောတယ်မြန်မာနိုင်ငံမှာတချို့လူတော်တော်များများအကြောက်တရားကိုရှိတယ်အကြောက်တရားပဲသူတို့အုံနောက်တွေကိုလွှမ်းမိုးထားတာသူတို့အုံနောက်တွေအားလုံးကအသေးတွေတဘာဝအတိုင်းရှင်းတာမှာညီကြီးပေါ်မှာကိုကလူဖြစ်လာတာဒီတကဘာလုံးသွားဖို့အတွက်ဖြစ်တယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီလို့နေပြီးတော့တလောက်နေပြီးတော့လောက်နဲ့ဘဝကိုပြီးဆုံးမမဟုတ်ဘူးကြားလားနိုင်ငံရေးဆိုတာတကဘာကြီးနဲ့ရှင်ပြိုင်ပြီးသွားရတယ်တကဘာလုံးနဲ့တန်းတူညီတူသွားရတယ်မြန်မာနိုင်ငံမှာတော့မှတမတမကြကြနဲ့ခင်ဗျားတို့တွေဒီမဥဆောင်နိုင်တာတကဘာလုံးအတိုင်းတော့တိုးကိုမစင်စားနဲ့နော်တကဘာလုံးအတိုင်းတော့ခင်ဗျားတို့မရဘူးမြန်မာနိုင်ငံကတော့မှတမမဥဆောင်နိုင်တဲ့အဖွဲ့အစည်းတကဘာလုံးအတိုင်းတော့တော့ဘူးတော့မစင်စားနဲ့နော်တကဘာလုံးတိုင်းတော်တော့မစင်စားနဲ့အုံနောက်တီတီလေးနေနဲ့ຫນွေဥတော်လိုင်းကိုမဝင်လာနဲ့အုံနောက်လေးတွေကိုကြည်ကြည်ပြင်းပြထားလူငယ်လေးတယောက်ကပြောနေတယ်ကဘာကုံသွေးဌာနဆိုတဲ့စကလုံးပြောနေတယ်ခင်ဗျားတို့မြောက်ရီမှာကဘာကုံသွေးဌာနဆိုတဲ့စကလုံးပါလာမြောက်ရီနေတိုင်းနေတိုင်းသတင်းဌာနလွှင့်နေရနော်ခင်ဗျားတို့ MRTV နေတိုင်းနေတိုင်းသတင်းဌာနလွှင့်နေရနော်ကဘာကုံသွေးဌာနဆိုတဲ့သတင်းစကလုံးအဲ့လိုမျိုးစကလုံးသူတို့ပါတာမပါဘူးနေ့တစ်ညမှာ live မှာပါတယ်ကဘာကုံသွေးသတင်းဌာန
เนาะจนเราป่าเลยขามาลูกยาวรีมาหัวหน้าบ้องยาวยาวสาวมีอะไรขนาดเลยกบ้ากงตัวอีทะเลนิทานะกบ้ากงตัวอีทานะสระมาป่าว sorry กบ้ากงตัวอีทานะสระสกลงมาป่าเป้ป่ามาเลยขามาลูกจะมาสิกองเสียเส้นอ่ะกบ้ากงตัวอีทานะกูเว้นดูลูกมีอะไรเส้นเจ้าหน้าสุดยอดมันยังไงเนาะขามาลูกเลยกบ้ากงตัวอีทานะเนี่ยละ record มาตั้งเสียขามาลูกจะมาสิกองเสียดีမြန်မာနိုင်ငံပေါ်မှာယင်းနှိမ့်နိုင်တဲ့ကုမ္ပဏီပေါ်မှာဘလောက်ဒီပပဆက်ဆက်ရရဆက်ဆက်ရုပ်မှထားနေဆိုတာကမ္ဘာကုန်သွယ်ရေးဌာနမှာမှတ်တမ်းနေကုန်ရှိတယ်။ဂျပန်ကလာယင်းနှိမ့်နိုင်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေကနေတော့မှထက်ကတက်လက်လက်တစ္ဆာဖောက်မှုကြောင့်ဂျပန်ကုမ္ပဏီတွေပြန်ထွက်သွားတဲ့မှတ်တမ်းနေကမ္ဘာကုန်သွယ်ရေးဌာနမှာရှိတယ်။နော်ကမ္ဘာနိုင်ငံအသီးသီးမှာရှိနေတဲ့ကုန်သွယ်မှုတွေနဲ့ပတ်သက်ပြီးတော့မှသူတို့တွေဒီမြန်မာနိုင်ငံမှာလာပြီးတော့မှယင်းနှိမ့်နိုင်တယ်ပြီးတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့လူမဆန်တဲ့လုပ်ရည်ဒီကြောင့်အဲ့ဒီကုမ္ပဏီကြီးတွေကမြန်မာနိုင်ငံကနေပြန်မှပြန်ထွက်သွားရတယ်မှတ်တမ်းနေအောင်လို့ကမ္ဘာကုန်သွယ်ရေးဌာနရှိမှာအကောလုံး record ရှိတယ်။အဲ့တော့မင်းတို့တစ်ခုခုစကလုံးပြောမယ်ဆိုလို့ရှိရင်မင်းတို့ IQ တွေမြင့်မှလာပြောမင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့အတိုင်းဝိုင်းနေတယ်မှာဒီလိုမျိုးအတွေးခေါ်တွေမတင်ပေးဘူးဒီလိုမျိုးစဉ်းစားညံ့နေမတင်ပေးဘူးကြားလားမင်းတို့မတင်ပေးဘူးမင်းတို့အချိန်တန်လာလို့ရှိရင်လက်နက်ကင်ဗဟိုကင်းဆောက်ပြီးလို့ရှိရင်အိမ်ပြန်ပြီးလို့ရှိရင်အချိန်တန်ဖတ်တိတ်လုပ်မယ်ဒါမျိုးနဲ့ပဲမင်းတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းနေတယ်မှာကျင်းလည်နေတဲ့ဘဝတွေလေကွာဒါမျိုးနိုင်ငံတကာနဲ့ပတ်သက်ပြီးရှင်ပြီးတော့မှမင်းတို့တွေးလို့မရမင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့အတိုင်းဝိုင်းတွေကိုပညာတတ်ဘွဲရဝင်သွားရင်တောင်မှသူတတ်တဲ့ပညာသိသွားတယ်တရားပညာတတ်ဘွဲရတယောက်ကမင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့အတိုင်းဝိုင်းတွေကိုဝင်သွားလို့ရှိရင်အကျင့်လည်းပြတ်သွားတယ်ကောင်းနေတဲ့အကျင့်နေတောင်ပြတ်သွားတယ်လိလာစရာလည်းသူတို့မှဘာမှမရှိတော့နောက်ပြီးတော့မှပညာတတ်တယောက်ကရုပ်မှတတ်သွားတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့အတန်းဝင်တွေကိုရောက်သွားလို့ရှိရင်ကဘာကြီးမှလေးလာစရာကြီးအများကြီးဘယ်လောက်ရှိလဲဆိုတာကိုအများကြီးပဲပြည်များနိုင်ငံမှာပညာတတ်တွေဘယ်လိုမျိုးမွေးထုတ်တယ်လဲဘယ်လိုထားတယ်လဲဘယ်လိုအစင်တန်းမျိုးနဲ့ထားလဲဆိုတာအများကြီးလေးလာစရာကြီးရှိတယ်ဟုတ်ပြီလားပညာလေးပဲတတ်လိုက်ပညာလေးပဲတတ်လိုက်သူတို့မှသူတို့ရတဲ့ရထိုက်တဲ့အခွင့်အရေးတွေအများကြီးရှိတယ်ဟုတ်ပြီလားခင်ဗျားတို့ဘာသာခင်ဗျားတို့နောက်နှစ်ပေါက်20ဆိုလို့လာမပြောနဲ့အကြမ်းမဲ့စစ်ကောင်စီကဒီတစ်နှစ်တောင်မကူဘူးအကြမ်းမဲ့စစ်ကောင်စီဒီတစ်နှစ်တောင်မကူပြုတ်အခုလည်းသူတို့ပြုတ်နေတာမင်းတို့စစ်ရှုံးနေရပဲလေမင်းတို့အကြမ်းမဲ့စစ်ကောင်စီဖွဲ့တွေအကုန်လုံးစစ်ရှုံးနေတာအာဆီယံမှာမင်းတို့အကြမ်းမဲ့စစ်ကောင်စီဒီအစီအွေတက်ခွင့်ရလားလုံးဝမရတော့ဘူးမင်းတို့ sorry ဖိလစ်ပင်းလုံးဝမတွေ့ချင်တာမင်းတို့အကြမ်းမဲ့စစ်ကောင်စီအာဆီယံအစီအွေပွဲကိုလာတက်တာဖိလစ်ပင်းကလုံးဝမတွေ့ချင်ဘူးမလေးတမနာဟာ sorry မလေးဝန်ကြီးလည်းလုံးဝမတွေ့ချင်ဘူးမင်းတို့စင်ကာပူဝန်ကြီးချုပ်ကလည်းမင်းတို့အာနာနာနဲ့ပဲပြောနေအေးချင်းမရှိဘူးဒေါ်ဆန်နိုင်ငံတော်တမင်ကပုတ်ကိုဒေါ်ဆန်စုကြည်နဲ့ပဲတွေ့ချင်တယ်စကားပြောချင်တယ်သူ့ကိုပဲပြန်လို့ပေးဒါပဲတရုတ်ကိုအဖက်အီတော်ရုရှားကိုပထွေးတော်ပြီးတော့နိုင်ငံလာအုပ်ချုပ်တဲ့ကောင်တွေအခုခွေးပြေးဝက်ပြေးဖြစ်နေရုပ်ပြက်စင်းမြက်ကိုမင်းတို့ပျက်စီးနေကြားလားတရုတ်ကိုပထွေးတော်ရုရှားကိုဖက်အီတော်ရုပ်ပြက်စင်းမြက်ဖြစ်နေအရှင်းဆုံးပြောရမယ်ဆိုလို့ရှိရင်အခုအကျိုးဆက်စရာတွေအများကြီးရယ်မင်းတို့အကြမ်းမဲ့စစ်ကောင်စီတွေအကျွေးယူထားတာတရုတ်ကွန်မြူနီစီမှာအများကြီးပဲအဲ့ဒါကြီးအားလုံးပြည်သူလူထုအားလုံးမင်းတို့ကြုံစနစ်နဲ့ဆက်ခိုင်းတယ်ဒီပွဲကမင်းတို့မရှုံးလို့မဖြစ်ဘူးဆိုတဲ့စိတ်ဓာတ်နဲ့မင်းတို့ဝင်ပြိုင်နေတာမင်းတို့ရှုံးလို့ရှိရင်မင်းတို့တစီတတိုင်းရှင်းရတော့မှလေမြန်မာနိုင်ငံကိုရောင်းစားကြတာမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေပဲနှစ်ပေါင်း90ရှိပြီတမိုင်းပြန်လေးလားတမိုင်းပြန်လေးလားနှစ်ပေါင်း90ရှိပြီတမိုင်းကိုပြန်လေးလားကမ္ဘာကုန်သွယ်ရေးဌာနမှာမင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့တစ္ဆာဖောက်မှုတွေအကုန်မှတ်တမ်းရှိတယ်နိုင်ငံတကာနဲ့ပတ်သက်တဲ့ environment နေရင်းနှီးမြှုပ်နှံမှုတွေ import export ကိစ္စတွေအားလုံးအဲ့ဒီမှာမှတ်တမ်းနေအကုန်ရှိတယ်အဲ့ဒါတွေအကုန်လုံးသွားကြည့်ပါနေ့တစ္ဆာဖောက်လွန်းလို့အခုဒီ channel နေစာမင်းတို့ဘယ်သူမှမင်းတို့ no sorry ပဲအရန်ညွန့်စရာကောင်းတယ်
အဲ့လိုမျိုးနော်အဲ့ဒါမြန်မာနိုင်ငံမှာမိုးကောင်းကင်မှာကျင်းနေလားကွာမိပြီမှာပေါင်တဲ့နှမဆိုလို့ဟိုမှာကြက်မပြည့်တဲ့အဲ့ဒီကလေးမလေးကထပြီးကနေတယ်ဘယ်လိုလုပ်မလဲဟင်ဘယ်လိုလုပ်မလဲဒီလောက်ဒီဘာမှပပဆက်အုတ်ချို့လို့လည်းမရဘူးလေပတ်လို့လည်းမရဘူးအဲ့တော့မိုးကောင်းကင်မှာကျင်းနေလားကဘာမီပြင်မှာပေါင်တဲ့နှမရွှေနေများနေနဲ့နာနှောက်ချင်းတော်ကြီးလာပြီးနေရက်စရာတိတ်ကောင်းတယ်နော်မင်းကင်းရဲ့အများရဲ့အင်တာနက်ကရင်တက်မဟာငါနေမိပါပေါ့နော်ဒီတရားမွေအချမ်းမစစ်ကောင်စီစစ်ကြောင်းနဲ့စစ်ကားနဲ့တဆွဲထားတဲ့နေရာဒီမှာတိုက်ခိုက်ခံရပြုံးမှာတရင်မှုတူအပောင်းရဲ့အချမ်းမစစ်ကောင်စီဘက်ကစစ်သား၈ဦးသေဆုံးတယ်ဆိုတဲ့သတင်းတွေကိုကျွန်တော်ကြားသိထားပါတယ်စကိုင်းတိုင်းမင်းကင်းမြို့နယ်တောင်တွင်းဒေသမှာထုံးကြီးကျွော်ကိုနေမြင့်ရှင်းလင်းရဆိုပြီးတော့မှဒီတရားမွေအချမ်းမစစ်ကောင်စီဘက်ကစစ်ထိုးလာတဲ့အချမ်းမစစ်ကောင်စီတပ်တွေနဲ့ပြူစောတိအဖွဲ့တွေဟာတော်လိုင်းတပ်ဖွဲ့တွေဟာဆိုလို့ရှိရင်တော့ယနေ့ဤပြည်လာ၄ရက်နေနဲ့၅နိုင်လောက်မှာစောင့်ကြိုတိုက်ခိုက်ခဲ့ပြီးတော့အချမ်းမစစ်ကောင်စီဘက်ကစစ်သား၅ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အဆိုပါအင်အား50ကျော်ဆိုလို့ရှိရင်တော့အချမ်းမစစ်ကောင်စီစစ်တပ်နဲ့ပြူစော်တိအဖွဲ့တွေကို KLG PDF ရွှေတမင်ပစို PDF နဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်လို့သိရပါတယ်။နောက်ပြီးတော့မှအချမ်းမစစ်ကောင်စီဘက်ကနေပြီးတော့မှ၅ဦးသေဆုံးပြီးတော့ KLG PDF တပ်ဖွဲ့ဝင်တို့လည်းတိုက်ပွဲအတွင်းပျောက်ဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာ။မကွေးတိုင်းညံမြို့နယ်မှာကတော့မကွေးတိုင်းညံမြို့နယ်ဒီမှာရှိနေတဲ့တိုင်းတော်မှလမ်းပိုင်းညံပဟင်းလမ်းပိုင်းနဲ့ဖလန်ကိုင်းရှိနမ်မြေရှိအကြမ်းမတ်စစ်ကောင်စီတပ်ဖွဲ့များကိုအေပီလာ3ရက်နေ့မှာညံမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ဒေသခံကာကွယ်တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့မိုက်ဆွဲတိုက်ခိုက်ခဲ့ခြင်းတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အကြမ်းမတ်စစ်ကောင်စီတွေဘက်ကတရင်မှုတူတည်ဆုံးခဲ့တယ်လို့သိရပါတယ်။အေပီလာ3ရက်နေ့မှာတိုင်းတော်မှလမ်းပိုင်းမှာပြူစော်တိခေါင်းဆောင်ဆိုသူနဲ့စစ်ကောင်စီတပ်ဖွဲ့များလိုက်ပါလာတဲ့ကားကိုကာကွယ်တပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။ကားပလက်လန်သွားပါတယ်။ကားပပတ်ဆက်ဆက်ကိုပလက်လန်သွားပြီးတော့မှတိခိုက်တိုက်စုံမှုအခြေအနေကိုမသိရှိရသေးဘူးလို့သိရပါတယ်။ဒါအပြင်အေပီလာ3ရက်နေ့နံနက်ပိုင်းမှာမြိုင်ပဟင်းလမ်းပိုင်းမှာစစ်ကောင်စီတပ်ဖွဲ့များမိုင်းဆွဲတိုက်ခိုက်ခဲ့ပြီးတော့ဒေသခံကာကွယ်တပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးမြိုင်မြို့နယ်မြောက်ပိုင်းမှာလည်း Local PDF များနဲ့မားမိတ်များပူးပေါင်းပြီးတော့မှငုံလွင်နှစ်နိုင်မှာစတင်ပြီးညနေ9နိုင်ကျန်အချိန်ထိစစ်ကားဆများနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးညနေ9နိုင်မှာလည်းဒီတခံကာကွယ်တပ်ဖွဲ့များကဖလန်ကိုင်းရှင်နယ်မြေကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်ည9နာရီလောက်မှာစစ်ကောင်စီ Fokker နစီကိုမြေခွေးပျောက်ကြားတပ်ဖွဲ့ကအောင်မြင်စွာမိုင်းခွဲတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။အဲ့ဒီတိုက်ပွဲရဲ့အတွင်းမှာအကြမ်းမတ်စစ်ကောင်စီစစ်သားတွေထိခိုက်တိုက်ဆုံမှုများအခြေအနေကိုအတိမပြုနိုင်သေးတော့လဲ။ည9နာရီမှာပြုလုပ်ခဲ့တဲ့ဖောက်ခွဲတိုက်ခိုက်မှုတင်းမှုတူတည်ဆုံနေဆိုတဲ့သတင်းကတော့အတိဖြစ်ပါတယ်။စကိုင်းတိုင်းအင်းတော်မြို့နယ်မှာအင်းတော်နတ်စီအောင်လမ်းပိုင်းမှာကုန်တယ်များနဲ့ခီးသွွားများအားငွေကြီးကောက်ခံနေတဲ့နတ်မဟုတ်ကြီးရွာအနီးရှိဂိတ်တစ်ခုကိုအေပီလာ3ရက်နေ့မှာအမည်မသိတနက်ကင်ကြီးကဝင်ရောက်ပစ်ခတ်တိုက်ခဲ့ပြီးဂိတ်ကြီးတောက်ခံနေတဲ့ဒီအချမ်းမစစ်ကောင်စီလက်အောက်ကဝင်တဲ့လေးတိစုံခဲ့ပါတယ်လို့နေမြေကန်သတင်းအရင်းကြီးတွေမှာလည်းဖော်ပြထားပါတယ်။ကင်းပြည်နယ်တမဟာငါနေမြေတွင်းမှာခီကစောမဲစင်ဆွဲတရားဝါမှာအချမ်းမစစ်ကောင်စီတပ်စခန်နိုကဲနိုနိုငတ်ကလို့တကားမပေါ့နော်ဒါမှလန်ကင်းလုံချိုရေးစီတေးဒေတာပေါ့နော်ဒီနေ့ခီမှာအကြမ်းစစ်ကောင်စီတပ်ဖွဲ့များကိုကင်းရဲ့အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကတိုက်ခိုက်ခဲ့ပါတယ်အကြမ်းစစ်ကောင်စီဘက်ကစစ်သားနှုတ်တေဆုံးခဲ့တယ်လို့လည်းအရေးအတွက်ကတော့အတိမပြုနိုင်သေးဘူးလို့သိရပါတယ်ခင်ဗျာအီပီလာ2ရက်နေ့နနက်8:50နဲ့နမနစ်မှာလဲဒီကစုံမဲဆင်ဆွဲတရားဝါရှိအကြမ်းစစ်ကောင်စီတပ်စခန်နဲ့နနက်9:17မိနစ်မှာနိုခံငယ်ကလေးတရားလမ်းမပေါ့နော်လုံချိုးယူနေတဲ့အချမ်းမစစ်ကောင်စီတပ်ဖွဲ့များ KNL ကပြစ်ခတ်တိုက်ခဲ့ပြီးတော့မှစီတီဒေတာခီနီခေမှာအီပီလာနေ့ရက်နေ့မှာနာနဲ့9နိုင်မိနစ်20မှာအချမ်းမစစ်ကောင်စီတပ်ဖွဲ့များကို KNL ကတိုက်ခတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ခင်ဗျာအချမ်းမစစ်ကောင်စီတပ်တွေကပြင်ရင်ပြင်းနဲ့နေဝင်မဆိုင်ဒေတာကိုစစ်လင်းဒစီပြစ်ထောင်လမ်းမှုတွေပြုလုပ်နေတယ်ဆိုပြီးတော့မှကျင်းအမျိုးသားအစည်းအဝေး KNL ကလည်းတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာအကြမ်းမစစ်ကောင်စီတပ်ကပြုတ်လုံမဲ့တချံပွဲမှာပြည်သူတွေမပါဝင်ဖို့အတွက်မြိုင်မှာရှိနေတဲ့တပိတ်စစ်ကြောင်းကနေလို့မှတခါတည်းညာတပိတ်ပြုတ်လို့ချင်းအစီအစဉ်ကိုဆက်လက်ပြုတ်လို့ပါတယ်ခင်ဗျာ။မိုးရွာမှာအကြမ်းမစစ်ရနာရှင်ကြာဆုံးရတဲ့ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်ပြင်ခဲ့လို့ပြည်ကြီးတို့ကမှလည်းအကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှယနေ့ညပိုင်းအချိန်ထိတိုင်အောင်ဆန္ဒပြနေရှိနေပါတယ်။
concrete down cha in wa shi chama sit kaun si tat phwe mi mya tat swae tha ne tat scan ne sa tain chaung ni ko kyan ne li pu aw tat phwe ga aw min so ne tat khae tain pai lai ba bi nya di tin ne patat bro ma tei sit ko chaung ni ne si pyaw lu pe ba me ka kin pi ne concrete myu ne down cha in chue ya shi chama sit kaun si tat phwe mya scan cha bro ma tat swae tha ne ye scan ne sa tain chaung ni ko ရှင်နေအပီလာ၄ရက်နေမုံလဲပိုင်းမှာကင်းမျိုးသားလွတ်မြောက်ရေးတက်မလို့နဲ့ KNL နေနဲ့ပူပေါင်းတစ်ဖက်ကတိုက်ခိုက်သိမ်းပိုင်လိုက်ပါတယ်ပြီးတော့ yes scan ကိုလည်းမီးရှို့ပြီးတော့မှရှင်းလင်းလိုက်ပါတယ်တောင်ရိုင်း yes scan မီးလောင်ပျက်စီးသွားပြီးတော့မှစူပါဝင်းအတွင်းမှာစာတင်ချောင်းဝင်းအတွင်းမှာစစ်ကောင်စီတပ်သားအလောင်းများအခုထိရှိနေပါတယ်ဆိုတဲ့အကြောင်းမိဘပြည်သူတွေကိုသတင်းကောင်းပါလဲပါတယ်ခင်ဗျာတောင်ကြားအင် yes scan အပြင်အခြားနေရာတချို့ကတိုက်ခိုက်သိမ်းပိုင်လိုက်တယ်ဆိုတဲ့အကြောင်းလုံခြုံရေးရဖော်ပြလို့မရသေးဘူးဆိုတဲ့အကြောင်း KNL ပူပေါင်းတက်ဖို့တူကနေပေါ်မှာပြောပြပါလေ။တောင်ကြားအင်းရဲစကမှာစာတင်ကြောင်းရှိနေတဲ့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ကို KNL ကဖွင့်ရောက်တိုက်ခိုက်ခဲ့တဲ့အခါမှာကော့ဂရိတ်မှာရှိနေတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့သူတို့ပစ်ကူပစ်တာတွေတရဆက်ပစ်တာတွေလုပ်ခဲ့ပါလေ။အဆိုပါလက်နက်ကြီးတွေဟာတောင်ကြားအင်းကျေးရွာအတွင်းကြားရောက်ပောက်ခွဲခဲ့ပြီးတော့မှအများပြည်သူနေတချို့ထိခိုက်ပျက်စီးခဲ့တယ်လို့လည်းသိရပါပါတယ်ခင်ဗျာ။ယနေ့တောင်ကြားအင်းကျေးရွာရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့ပြစ်စင်အသေးစိတ်နဲ့ပတ်သက်ပြီးကင်းရဲ့အမျိုးသားအစည်းအဝေး KNU ကတရားဝင်တရင်ထုတ်ပြန်ခြင်းမရှိသေးဘူးလို့သိရပါတယ်ခင်ဗျာ။ကင်းရဲ့မြို့သားအစည်းအဝေးတက်မှာ၆နေမြေအထူးမှာကျူးကျော်မှုရောက်တက်ဆွဲထားတဲ့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့များစုခွာရင် KNU ကစာထုတ်အသိပေးထားပြီးစစ်ကောင်စီတပ်ဖွဲ့များစုခွာခြင်းမရှိဘဲအင်အားတိုးချဲ့လာမှုများကြောင့်တက်မှာ၆နေရာတော်များများမှာတိုက်ပွဲတွေဟာဆက်လို့ရှင်တော့စက်တိုက်ဆိုးတယ်လို့ဖြစ်ပေါ်လဲရှိနေပါတယ်ခင်ဗျာ။မဟုတ်ရမှာအကြမ်းမဲ့ဆင်ရနာရှင်စန့်ကြီးကြီးတဲ့ဆန္ဒပြောင်းသူတွေဆက်လက်ဆူဆူတို့အောင်မြင်ပါတယ်။ကင်းပြည်နယ်မှာစစ်တပ် PGF နဲ့ KNL BPLA ဘူဝါတဖွဲ့စစ်ကောင်စီတဖွဲ့နဲ့ BGF 9ဦးတေဆုံပြီးလက်နက်များသိမ်းဆီးထားပါပြီ။ကင်းပြည်နယ်အတွင်းမှာယင်းနေ့မော်လွဲတနအီလောက်မှာအကြမ်းမဲ့စစ်ကောင်စီဖက်စစ်စစ်ကောင်စီစစ်တပ်နဲ့ BGF ဘူဝါစစ်ကြောင်းကိုကင်းအမျိုးသားလွတ်မြောက်ရေးတပ်မတော် KNL အနေနဲ့ဗမာပြည်သူလွတ်မြောက်ရေးတပ်မတော် BPLA လို့ပူးပေါင်းပြီးတော့မှကြားပြတ်တိုက်ခိုက်တဲ့အခါမှာစစ်သားနဲ့ BGF 9ဦးတေဆုံပြီးတော့မှလက်နက်တချို့ကိုကျွန်တော်တို့သိမ်းဆီးထားနိုင်ခဲ့ပါတယ်လို့ဗမာပြည်သူလွတ်မြောက်ရေးတပ်မတော် PPLA ကအောင်မြင်စွာနဲ့တရင်ထုတ်ပြန်ထားတာကိုတွေ့ရပါတယ်ခင်ဗျာ422ရက်မြောက်တပိတ်စစ်ကြောင်းဖြစ်ကလေးမျိုးမှာဆေးအနာရှင်ဖြုတ်ချိုင်ဆန္ဒပြမှုတပိတ်တွေဆက်လက်စတိုက်ဆိုးသလိုအောင်မြင်သလိုရေကြီးပင်မနဲ့အကြမ်းမဲ့စစ်ကောင်စီတော်လှန်ရေးတဲ့ဆန္ဒပြမှုတပိတ်တွေယင်းနေ့အောင်မြင်ပါတယ်ရမပင်မကတော့သူမအေးတဲ့ရွှေနယ်သိတပိတ်စစ်ကြောင်းဥဆောင်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်စုံချောင်းဒေသမှာလည်းအကြမ်းမဲ့ဆေးအနာရှင်စန့်ကြီးတော်လှန်ရေးတပိတ်တွေအောင်မြင်ခဲ့သလိုတမူးမှာဗိမ့်ပြူနဲ့မွေးရစေဝါများရောင်းဝယ်သူနဲ့30သူ73ဦးကို PDF ကနေလို့မှ fancy ထုံအောင်ထားလိုက်ပြီလို့သိရပါတယ်။စကိုင်းတိုင်းဒေသကြီးတမူးခင်ရိုင်တမူးမြို့နယ်အထူးမှရှိနေတဲ့တမူးခန့်ဘက်ကားလမ်းပေါ်မှာ AP လ3ရက်နေ့တမူး PDF တိုင်နှစ်ကနေမြင်းရှင်းလင်းရေးဆောင်ရွက်နေတဲ့အချိန်တွေမှာပဲခန့်ဘက်မှာတမူးတို့မောင်းနေလာတဲ့ဆိုင်ငယ်တစည်းကိုရက်တက်စစ်ဆေးတဲ့အချိန်တွေမှာပဲဗိမ့်ပြူမွေးရစေဝါတွေကိုရှာဖွေတွေးဆပြီးတော့မှသိမ်းဆည်းခဲ့ပါတယ်။အဲ့ဒီကွင်းဆက်တွေကိုတော့ဖော်ထုတ်ပါစီမိကြောင်သိရှိရပါတယ်။ဂွင်းဆက်ဖြစ်မွေးစေဝါရောင်းဝယ်ပေါက30သူများနေထိုင်ရာနေအိမ်ကိုသိရှိခဲ့ပြီးတော့ရှောင်းတခင်ဝင်ရောက်ဖမ်းဆီးတဲ့အခါမှာရောင်းဝယ်30နေသူ73ဦး Android phone အမျိုးသားလက်ကైဖုန်း9လုံးတစ်လုံးကတော့မကောင်းပါဘူး။ keyboard phone တစ်လုံးနဲ့မွေးစေဝါထိုးသွင်းတဲ့အခါမှာအသုံးပြုရပေါ့နော်စေထိုးအက်အသေး300ကျော် WY စိတ်ကြွစေးပြား45ဘိန်းပြူထည့်ထားတဲ့စက်ပြဘူးအသေး3ဘူးနဲ့ရောင်းဝယ်30နေတဲ့ဘိန်းပြူစက်ပြဘူးတဘူးစားရောင်းရငွေ62400ကျပ်တို့ကိုတင်ဆက်ရမိခဲ့တယ်လို့သိရပါတယ်။အဲ့နောက်မှာဗန်းစီရမိခဲ့တဲ့မွေးစေဝါများနဲ့မွေးစေဝါ30တဲ့အခါမှာအသုံးပြုတဲ့ဆက်ဆက်ပစ္စည်းတွေကို PDF တွေကမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်ခင်ဗျာ။မန္တလေးတနသမကဆရာတို့ကတော့အကြမ်းမဲ့ဆက်အနာရှင်စန့်ကြီးဆန္ဒပြတဲ့တပိတ်တွေကိုစတိုက်ဆူသလိုကျွန်တော်တို့ပြုလုပ်နိုင်ခဲ့ပါတယ်။အချင်းသားတို့ကိုပြစ်တက်ခဲ့တဲ့မုံရထောင်အတွင်းအကြမ်းမဲ့တပ်ဖြတ်မှုကိုလက်မခံဘူးဆိုတဲ့ကြောင်းလက်ဘရောင်းတောင်တပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြောင်းမှုတပိတ်တွေလည်းဒါကျင်းနေလှုပ်ရှားမှုတွေပြုလုပ်ခဲ့ပါတယ် PBSD ကနိုင်ငံရေးလမ်းပြမြေပုံဆိုင်ရာအစိုးရချက်တွေကိုစရုတ်ရအချိန်မြောက်အစည်းအဝေးမှာအတည်ပြုထားပြီးတော့မှစစ်ကောင်စီအမျိုးသားညီညွတ်အစိုးရအပေါင်းဝင်အားစုအားလုံးကိုတင်ပြသွားမယ်လို့တော့ပြောပါတယ်ကံပေါက်အထက်တန်းကြောင့်အနီးမှာဘုံပေါက်ွဲပါတယ်နောက်ပြီးတော့မှဒီကော့ဂရိတ်ညောင်ရီအာရှလမ်းအနီးစစ်ကောင်စီနဲ့ KNL ပူးပေါင်းတပ်ဖွဲ့တွေကြားမှာတိုက်ပွဲတွေရာဆိုလို့ရှိရင်တော့စတိုက်စုလို့ပြင်ထန်နေပါတယ်ကာလီစီမီလောင်တို့အကြမ်းမဲ့စစ်ကောင်စီစစ်တပ်ကကော့ဂရိတ်မြို့နယ်ရွာတွေကိုလေနဲ့ပေါ့နော်ပစ်ခတ်တိုက်ခိုက်တာတွေကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။အကျဉ်းသားတို့ကပစ်တက်ခဲ့တဲ့မုံရထောင်အကြမ်းမဲ့တပ်ဖြတ်မှုကိုလက်မခံဘူးဆိုတဲ့အကြောင်းလက်ဘရောင်းတို့ပြည်သူတွေကဆန္ဒပြမှုတပိတ်ပါဆန္ဒပြခဲ့ကြပါတယ်။
တကုံမျိုးတင်မြောက်ပိုင်းဘတ်တူဘုံမှုဘတ်တူစီပုံဝင်ချင်မှာပေါ့နော်မိုင်းတဲတာဝါတိုင်းကြီးမှာအကြမ်းဆက်ကောင်စီစစ်တပ်နဲ့ PDF အပြန်လည်ပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့အနီးအနားမှာပြည်သူများအားလုံးဖမ်းဆီးခံရတယ်လို့သိရပါတယ်။မုံရဘိုလ်ချုပ်လမ်းပေါ်မှာအကတ္တကျောင်းသားများထောင်ရင်းတပိတ်ကိုဝင်ရကြစာရန်ချိတ်ဆွဲမှုတွေအောင်မြင်ခဲ့တယ်လို့သိရပါတယ်။ခင်ဦးမှာရှိနေတဲ့ငရင်းကြီးကျွေးရကိုအကြမ်းဆက်ကောင်စီမီတင်ရှုမှုအင်ဂျင်900ကျော်လောင်ကျွမ်းပျက်စီးသွားတယ်လို့ပြည်သူ30ဦးဝန်းကျင်ဖမ်းဆီးခံထားရတယ်လို့လည်းသိရပါတယ်။ဆေးရနာရှင်ဂျင်မိုးရဲ့အဆုံးထိတိုက်ပွဲမှာလို့မြိုင်စည်းလုံးမှုဖြစ်ကြည့်တဲ့ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်။အကြမ်းမဲ့စစ်တပ်ကိုစန့်ကျင်တဲ့ရွာပေါင်းစုံတွေစစ်ကြောင်းတွေလည်းစတိုက်ဆိုးသလိုအောင်မြင်ပါတယ်။ကွန်ကရစ်တော်တော်ရေတကောအနီးစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်ဖွဲ့တွေကြားဟာဆိုလို့ရှိရင်တော့ဒီနေ့တနေ့လုံးမှာစတိုက်ဆိုးသလိုတိုက်ပွဲတွေဖြစ်သလိုကုန်းတင်ကားနှစ်စီးကမိလောင်ခဲ့ပါတယ်။ချင်းပြည်နယ်စမီးမြို့အဝင်မှာအကြမ်းမဲ့စစ်ကောင်စီဂိတ်ကိုချင်းပူးပေါင်းတပ်ဖွဲ့တွေကဝင်တိုက်ပါတယ်။စစ်သား6ဦးသေဆုံးပြီးဒဏ်ရာရရှိတဲ့သူတွေရှိပါတယ်ခင်ဗျာ။မယံကုန်းဆင်ဆွဲတော်မယံကုန်းဆွဲတော်မြတ်ပေါ်တော့လာချီရဲစခန်းကိုရန်ကုန်ပြောက်ကြားတပ်ဖွဲ့ကဘုံခွဲတိုက်ခိုက်ပါတယ်။အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ဦးသေးဆုံးပြီးတော့မှပောက်ကွဲမှုမရှိဆိုပြီးတော့မှရဲတပ်သားတို့ကပြောဆိုပါတယ်ခင်ဗျာ။ဒီမော့ဆုမှာတိုက်ပွဲတွေမရှိပဲအကြမ်းမဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်တာတွေကိုလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။စာလင်းကြီးဒေတာစာလင်းကြီးရဲစခန်းကို PDF မဟာမိတ်30အဖွဲ့ကနေပြီးတော့မှ60မမစင်ပြောင်းလက်နက်ဖြင့်အချက်40ကျော်ပြစ်ခတ်ပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်များတိုက်ခိုက်တိုက်ဆုံမှုများရှိနိုင်ပါတယ်။စကန်တိုင်းစာနေကြီးမျိုးနဲ့ရဲစခန်းကို PDF 10ဖွဲ့ပေါ့နော်။ဆယ်ဖွဲ့ပေါင်းပြီးတော့ချတာပါ။အဲ့တော့60မမလက်နက်စင်ပြောင်း9လက်နဲ့ဇက်တိုက်ပြစ်ခတ်ခဲ့တယ်လို့ Unity Forest ကဖွဲ့ရတာဝန်ခံသူကနေပြောမှပြောပြထားတာဖြစ်ပါတယ်။စာနေကြီးရဲစခန်းကတော့ကြောက်ပါရင်နော်။အဲ့တော့တရဲချောင်းမှာအကြမ်းမဲ့စစ်ကောင်စီစစ်တပ်ကလက်ထိတ်ခတ်ပြီးတော့မှဦးလင်းမောင်ကိုရိုက်နဲ့ပစ်တတ်လို့ဦးအောင်ထေးကိုလည်းပစ်တတ်ပြီးတော့မှကျွေးရသုံးခုစီပြည်သူပိုင်နေအိမ်ကြီးကိုလက်နက်ကြီးများဖြင့်ပစ်ခတ်မိရှူတာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။မန္တလေးမှာပြည်သူများကြောင့်မန္တလေးရင်းချောင်း Forest PDF ကဖောက်ခွဲရေးအစီအစဉ်များဖြတ်လိုက်ရပါတယ်။ရန်ကုန်မြို့နယ်လေးခုမှာမနေ့ကညနေပိုင်းမှာဘုံများဆက်တိုက်ပောက်ကွဲခဲ့ပါတယ်ခင်ဗျာ။ဒီစကြုံမှာအကြမ်းစစ်ကောင်စီစစ်တပ်ရဲ့မီးရှို့မှုကြောင့်ဖြုံမှုကြီးရွာပြာကြပြီးတော့မှရွာကိုရတမနယ်ကိုအကြမ်းစစ်ကောင်စီကမီးပတ်ရှို့ပါတယ်။အပြစ်မဲ့ပြည်သူတုံးကိုတပ်ဖြတ်ပြီးတော့မှဒေသခံပြည်သူထောင်ချီအခုချိန်မှာဆိုလို့ရှိရင်တင်းချောင်းနေရတယ်လို့သိရတယ်လို့မရိယာမှာနေမြင့်ရှင်းလင်းကောင်းစစ်တပ်ပြီးတော့မှစစ်တောင်းထုတ်လာတဲ့အကြမ်းစစ်ကောင်စီစစ်တပ်ကို PDF တရားမိုင်းဆွဲပါတယ်။စစ်သား၄ဦးတေဆုံးတယ်လို့လည်းသိရပါတယ်။စစ်အာဏာရှင်ချင်းမုံအစိုးရတိုက်မဲ့ငါတို့မြန်စီလုံးမှုဖြစ်ကြီးတက်မယ်ဆိုတဲ့ဆန္ဒပြမှုတပိတ်တွေဒီနေ့မနက်မှလည်းအောင်မြင်ခဲ့ပါရခင်ဗျာကျေးဇူးတင်ပါတယ်ဒါတွေအားလုံးကတော့မြန်မာတိုင်းနိုင်ငံလုံးနဲ့ပတ်သက်ပြီးတော့မှဒီနေ့ညပိုင်းအချိန်ထိသိရတဲ့သတင်းတွေပဲဖြစ်ပါရခင်ဗျာအဲ့တော့မိဘပြည်သူများเนาะဒါကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေတွေဖြစ်တယ်အဲ့တော့ live ကိုအစအလဲအဆုံးထိတိုင်အောင်အားပေးကြတဲ့မိဘညီကိုမောင်တို့များအားလုံးကိုအထူးကျေးဇူးတင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ရဲ့အားလုံးကကိုမြန်မာနိုင်ငံဘာဖြစ်တယ်လဲဘလို့အခြေအနေတွေဖြစ်တယ်လဲဆိုတဲ့အရာတွေအားလုံးကိုစိတ်ပါဝင်စားတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ရှိပါတယ်เนาะအားလုံးပြန်ဆုံကြမယ်เนาะ